ဒီသာသနာတော်နှစ်2550ပြည့်နှစ်လူတော်ဟာဘောဇာတက္ကရာ1368ခုနှစ်တက္ကူလပြည့်ကျော်နောက်တက္ကူလပြည့်ကျော်၄ရက်နေ့ညရန်ကုန်တိုင်းမင်္ဂလာတောင်ညွန့်မြို့နယ်တောင်လုံးမြတ်ရပ်ကဆူတော်ပြည့်ပြည်လုံးချမ်းသာစီတော်မြတ်ပြတော်တွင်၌ဆင်ခြင်းပါပူဇော်သောတော်လုံးမြတ်ရပ်ကလုံးဆိုင်ရာဓမ္မကြီးအထုတရားပွဲဝင်ဟောကြားအပ်သောခေါရကနိဂေဓမ္မပဒပါဠိတော်ထက္ကရာပွဲစိတ်တဝတ်ဘုရားရှင်တော်မြတ်ဟောကြားတော်မူသောမေဂိယမထေရမြတ်ဤဝတ္ထုကိုအခြေခံတန်ဆာစဉ်ဟောကြားအပ်သောအချိန်ပင်လေးပြင်လိုက်ပါအမိရသောတရားတော်ပရိသတ်ပါတရားနဲ့အချိန်မီလေးပြင်လိုက်ပါတယ်နော်တရားတရားတော်ကိုမဟုတ်ကြမီမနာကြမီတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထောက်ထားသဗ္ဗညုရှင်တော်မြတ်ဘုရားရဲ့ကိုယ်တော်များကိုအာယုကျူးပြီးတော့ရှိခိုးကြတော့ပူဇော်ကြရအောင်ဒါကြောင့်အလုံးခေတ္တကဏ္ဍမြင့်သက်စွာနေတိုင်းကြိုးစွပြီးတော့တော်လေးလေးချီမြတ်တော်လေးလေးချတာရုပ်ဘပူဇော်နေတဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဂုဏ်တော်များကိုအာယုံယူပြီးတော့အတူတူပဲပူဇော်ကြရအောင်ဧရဝါနနသောဗံနမေတံဓမ္မတိသကကန္တိတံသဗ္ဗကတနံဣဒကံဒနမမဟံဣဒိနာသစ္စာဝစေနာဒုက္ခိတာဟွန်တုပါတောဣဒဝါသူရှင်တသိုင်းကြတိုင်းပင်သာ
ဝိနည်းယာကိုတေသနာယေဣဒိုင်ယွယွေဟောပြောမူပုပေထသောသမ္မာကန္ဒနအလုံးစုံသောအရာအရာယေနယေနဟုသမြာတို့ထကန္ဒိတံဘယနဲ့ဖြစ်တော်မူပါပြီသာသောဣန္ဒကရှိရှိသမျာဓမ္မဥသောအလုံးစုံကိုသိယုံပါဣသာဆိုရတော်မူပြီသာသောဒါနယကမခင်ရှိစုအောင်လံသူနေဘုသောမောင်ကလေးဖြင့်ဆောင်ဘုရောမူညာသူရှင်တော်မြတ်ဖရာကိုအဟံဓမ္မကထာဒေသနာကိုဖွေရှားဟောမည်စိတ်ကရည်၍ကြံစီအားထုတ်ဖရာတပည့်တော်ကြောင့်လို့သည်နမမိမဇ္ဈတော်ပလင်ဥစည်းကသရဏောဆွေဆွေမြူပြီးလည်းယင်ရှိဥညခနေ၍အခြင်းငင်ကရောလိုက်ရပါတော့သည်မြတ်စွာဘုရားဣဒိနာသစ္စာဝဇိနာဣဒံနောသံဘောဓုပြံ၍ဟောမံစွာပြောဆိုရသောဗနာမသစ္စာစကားကြောင့်ပါတဝတရားချစ်ခင်စိတ်ကောင်းဝင်ညကုန်သောသင်္တော်စင်တရားနာပြိစ္ဆာပေါင်းတို့သည်သုခိတာအန္တရေပြောင်းပြဲစီဝါတလျာစေစွှင်လဝဗန္တသာချမ်းသာခြင်းရှိကြကုန်သည်ဟွန်းတူဖြစ်ကြပါစေကုန်သတည်းနေဒုက္ခသာကိုယ်ဆင်းခြင်းစိတ်ဆင်းခြင်းကိုယ်စိတ်နှပါတို့၏ဆင်းခြင်းစွာသောဆင်းကုန်သည်ဝန်တူဖြစ်ကြပါစေကုန်သတည်းနေဝရဇာအဒနုဝဒဝိပရနုဝဒဝိဒန္တဝိဒုပတိဝိအစာရှိကုန်သောမကောင်းသောဘေးအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဖြစ်ကြပါစေကုန်သတည်းနေသောကသမညုမမိန်တို့ရှိ၍ဆိုရင်မနာကြောင့်ကြမှုဆွေကိုကျွေးခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်းတူဖြစ်ကြပါစေကုန်သတည်းဟွန်းတူယခုစွာသောသစ္စာစကားနှင့်မေတ္တာဒတ်ရှိဝါတို့ကြောင့်အချိန်မကြာကိုစီကိုငါဖြစ်တော်မူနိုင်ကြပါစေကုန်သတည်းကဲချမ်းသာတယ်လို့ထိုင်ပြီးတော့လာတဲ့တယ်လို့လာပါတရားလည်းရှင်မင်းလေးပြင်လိုက်ပါရှင်မင်းလေးပြင်လိုက်ပါဆိုတော့ထိုင်တာနဲ့ပြင်ခိုင်းတာပေါ့ဟမ်ဘုန်းကြီးတော့ရှင်မင်းလေးပြင်ခိုင်းတယ်မစရင်ပြင်လိုက်အောင်ပါဘုရားဟာနန
စကလံစေတံဒုရခံဒုမိဝရယံဥဇောကရောတိမေဇာဝိဥတုကာရောဝါဒိသနံအနန္တံစပလံစေတံဒုရခံဒုနိဝရယံဥဇောကရောတိမေဇာဝိဥတုကာရောဝါဒိသနံအနန္တံအဗျာယုံကမ္မဂုဏ်တရားတို့၌တုံလို့ခြင်းစိတ္တသောစပလံအာယုံတကူဒီ၌ရဲစွာမတိလျက်ပေါ်တော်လီခြင်းလည်းရှိထသောဒုရခံဘာဝနာအာယုံကမ္မဂုဏ်တရားမှထွက်ကြောင်းဖြင့်သောစိတ်အစဉ်၌ထိန်သိမ်းဘူယံဝိလျောဘူယံစောင့်ထိန်ဘူယံခေယံစွာထသောဒုနိဝရယံစัจจမအာယုံနေတွင်သောအခါ၌သောသောဘုရားအလုံးကိုခင်းစွာသာတော်စေတံသန္တရာတျောင်းထင်နိုင်နောက်သည်괴ကောင်းပေါပြံစိတ်အစဉ်အမှန်ကိုမေတ္တာဝေကြောင့်ညွတ်သိမြင်ပညာရှင်ဖြစ်တဲ့သူတော်ကောင်းသည်ဥဇောင်းသမထဘာဝနာဝိပဿနာဘာဝနာနှစ်ပါးတွင်လျက်အမှန်တော့ရအောင်ဖြောင်းတောင်းနေစင်ကြင်းကိုကရောတိကောင်းစွာမသွေပြုအပ်ပါပေ၏ကိမေဝဥပမာပုံစွာပဲကိသောတိဟုမူကားဥဇုကာရောနိစေကြဆာနေတဲ့လေသမသည်ဒီဇံဖြောင်းဖြောင်းမသွားတဲ့ကောင်းသောများကြီးတွေကိုဥဇုံဖြောင်းတောင်းတဲ့မစွာသာသွားနိုင်ဖို့ယံကရောတိယတ္တနေတိုင်းနေတိုင်းပြုရင်ပြင်၍နေပြီတကယ်တော့ေဝမေဝဧဝတ္တဗမာသာယုထွတ်သူပါလည်းယံမေဓာဝေကြောင့်ညုသိမြင်ပညာရှင်ဖြစ်တဲ့သူတော်စေမင်္ဂမြတ်တို့သည်ဥဇုံဖြောင်းတောင်းတဲ့မဖို့ယံမိမိရဲ့စိတ်အစဉ်ကိုကရောတိကောင်းစွာမသွေပြုပြင်အပ္ပါဝိတော်သတိပရိသတ်ဘုဒ္ဓဆင်တော်ရဲ့စိတ်အစဉ်ကိုရှင်တော်မြတ်ဗျာမိန့်ခါလိုက်တဲ့ဝိသေသတရားတွင်အနန္တငါးပါးယောဂမဂုဏ်တရားတွင်တွေ့တဲ့အခါမှာတုံလုံးချင်းရှိထားသောအာလုံးတို့ပရိသတ်ပေါင်းသူတော်ကောင်းတွေကိုယ်စိတ်ကိုပြန်စီကြည့်ဟုတ်လားရူပယုံလာလာနဲ့တွေ့အခါသတ္တယုံအသာကောင်းကောင်းကြားရတဲ့အခါခန္ဓာယဝနကောင်းကောင်းနားရရှုရတဲ့အခါရာသာယောယသာကောင်းကောင်းကိုစားရထိရတွေ့ရတဲ့အခါခောဓဘာယောထိအတွေ့အကောင်းတွေနဲ့ထိတွေ့ခံစားရတဲ့အခါတဲ့ခေါ်ရေးစိတ်ကြီးကငြိမ်သက်နေသလားတုံ့လောက်နေသလားဟုတ်ပါပါဗျာလူတိုင်းလူတိုင်းပုထုဇဉ်မိုင်းမတုံ့လောက်ဘူးလားတုံ့ပါပါဗျာအနာတံတုံ့လောက်သလဲဆိုရင်ဗန္ဒာမိကသတိတံနောင်အိနေမှာနောင်ဝဲခန္ဓာရတဲ့သမင်လေးတို့ပဲနဲ့သမင်ဆိုတဲ့မျိုးဟာပရိသတ်ရဲ့အလွန်ချောက်တတ်တဲ့အမျိုးသတ္တဝါဟုတ်လားအလုံးကြောက်တတ်တဲ့ဒီသမင်လေးကိုတို့ပြိဿတ်နှောင်ရည်လေးထဲမှာထည့်ထားပြီးတော့အကြည့်ဒီသမင်လေးကလေဘုဘကိုလက်သွားလိုက်ဒီဘက်ကိုလက်သွားလိုက်ဘုဘပြေးလိုက်ဒီဘက်ပြေးလိုက်ရင်ရင်သက်သက်ရှိရလားရှိပါဘူးခင်ဗျာကြည့်ဘူးဘုရားရှင်တော်မြတ်မင်းကြားတော်မူလိုက်တဲ့ဘုသူရှင်တို့ရဲ့စိတ်ရဲ့နံပါတ်၁အကြောင်းရင်ဟောရင်လောကမှာရှိနေကြတဲ့ဘုသူရှင်မှန်မှန်များတို့ဟန်တဲ့ပင်လောင်ကျိုင်းထဲမှာလောင်ခန္ဓာရတဲ့သမင်ကလေးသည်မြင်သမျှကြည့်သမျှလူတွေကိုကြောက်လန့်လို့တုံတုံလှုပ်လှုပ်ဖြစ်နေရသလိုပါပဲတဲ့အာယုံငါးပါးကမ္မဂုဏ်တရားတွေနဲ့တွေ့တိုင်းတွေ့တိုင်းမှာဖြင့်ဟောဒီစိတ်အစဉ်စီအမြင်တန်းကိုတုံလှုပ်လို့ခံစားချက်ပြီးပေါ်နေပါလေ
ရူပယုံနာလေးအငြင်းရောမကြည့်ခြင်းမင်းသာဖြစ်ပါဗျာအတန်ကောင်းကောင်းလေးဆိုရင်ရောဖြစ်ပါဗျာနားထောင်ခြင်းနဲ့အနံကောင်းကောင်းလေးဆိုရင်လည်းပဲနားရင်ရှုခြင်းနဲ့အရသာကောင်းကောင်းလေးဆိုရင်ရောဖြစ်ပါဗျာစားခြင်းတောက်ခြင်းဟုတ်လားအထီးတွေ့ကောင်းကောင်းလေးဆိုရင်ရောထီးတွေ့ခြင်းအဲ့ဒါပြိဿကြီးကိုတယောက်တည်းဖြစ်နေတာဟုတ်ရဲ့ဟုတ်ပါဘူးဗျာဟုတ်ဘူးဒါကကိုတယောက်တည်းဖြစ်နေတာမဟုတ်တော့အာလုံးဖြစ်နေသလိုပဲတဲ့အဲ့ဒီအာလုံးဖြစ်နေတဲ့ဒုတိယတည့်ရဲ့နေ့တစ်ခဏလေးဖြစ်နေတာဟုတ်ပါဘူးဗျာဘယ်လောက်ဖြစ်နေလဲဖြစ်နေပါဗျာအချိန်တိုင်းနိုင်တိုင်းတစ်နှစ်လုံးဖြစ်နေတယ်ဗျာဖြစ်နေပါဗျာဖြစ်နေဟုတ်လားသို့တော်ပြိဿကြီးဘုဒ္ဓရှင်သောဝါမို့ဖြစ်ကြပါလေဆိုလို့သာလွတ်ထားလိုက်လေဆိုရင်အဲ့ဒီဒုံလုံးနေတဲ့စိတ်ဓာတ်တွေကညစ်တတ်တဲ့အဆင့်ကိုရောက်ပါမလားရောက်ပါဘူးဗျာမရောက်ဘူးတနေ့လုံးမှာဒုရဂရမပေါင်းတော်ကောင်းနေဟောဒီအာယုဏဘကမကုန်တရားကြီးညရဲမှာပျော်ပါပြီးတော့နေလိုက်တာလာရမြင်လည်းပဲမနေနိုင်နဲ့သမားကြီးကမင်းသားမင်းသမီးတွေအာမရလို့ကိုရီးယားမင်းသားမင်းသမီးအထီတော်မှာတုံ့လုံကြတာမတုံ့လုံဘူးလားတုံ့ပါပါဘုရားကျုပ်ကိုရီးယားအကြောင်းမပြောတာတော်တော်ကြာပြီဟုတ်လားမန္တလေးရောက်တော့အိတ်တိတ်ရောက်သွားတယ်အဲတက်စီတက်တက်ပြောရတယ်ကိုပေါင်ကိုလန်တော်ပြောတော့လေကိုအမျိုးအကြောင်းကိုပြောရမှာဟုတ်လားကျုပ်အမကျုပ်ညီမတွေအိမ်မှာချိန်ထားတဲ့မင်းသားကိုတဘုံမှမမမင်းသားမပါဟုတ်လားလီယောင်ကြီးတို့ဒါလိုက်သားရဲ့အမရိစိုးကသူ့ရဲ့လေဒါသမီးချင်းတဲ့ပုံတော့လေဒါမမကြီးချင်းတဲ့ပုံမတူဘူးနော်တဲ့ဟုတ်လားကိုကမင်းသားတော့ပဋိချာကိုသူတို့ကဒူတော်မှခွဲနှချတာဟုတ်လားအဲ့တော့ပြိဿကြီးမျက်စိအမြင်အာယုံကမြင်လိုက်တာနဲ့တကြိုင်နဲ့ချင်းစောစောကလောင်ကြိုင်လေးကသမင်လေးတွေပဲတုံလို့မသွားဘူးလားတုံပါပါဘုရားရပိုင်ဝင်ရှိတာမရှိတာချစ်ပိုင်ဝင်ရှိတာမရှိတာဖြစ်နိုင်တာမဖြစ်နိုင်တာဒီအသာသာရင်ထဲကတုံလို့တာတွေကတော့မနေနိုင်တဲ့အဆုံးဓာတ်ပုံလေးချိန်ပြီးတော့ကြည်လိုက်ရသေးတာပဲဟုတ်လားတုံလို့တာပဲအလုံးကိုတုံလို့တယ်ဌာနနာ၅ပြာအယုကဘဂုံတရားတွေနဲ့ဖြည့်ွေ့တိုင်းမှာတုံလို့နေတဲ့အတွက်ကြောင့်အလုံးကိုထိမ့်သိပေါ်ရခြင်းစွာသာသောစပလံနဲ့ပြိဿာရဲ့ဒုတိယဥပမာပေးလိုက်တာကအာယုံဃာကမဂုံတရားတွေနဲ့တွေ့ရင်လျှက်ပေါ်လွန်နေတဲ့စိတ်ဓာတ်တွေကလည်းပေါ်တတ်ပါလေ။ငြိမ့်သက်နိုင်လား။ငြိမ့်သက်ပါဘူး။ကိုယ်ဆိုးတဲ့ဆိုးလာပြီ။တော်တွေကမြောက်တကောင်လိုပဲ။သိတဲ့ရင်တော်တွေကမနိုင်ဘူး။မနိုင်ပါဘူး။မြောက်ဆိုတဲ့မျိုးကငြိမ့်သက်တဲ့မျိုးလားလှုပ်နေတဲ့မျိုးလား။လှုပ်နေတဲ့မျိုးပါဗျာ။ရံကုန်သူရံကုန်သားဆိုတော့တော်ကြွလာတော်ခန့်တယ်ဟုတ်လား။ဒီတော့ကတော့တော်သားဘူး။အဲ့တော့ယူထဲမှာပြိဿမြောက်မြင်တာကြည့်ရင်သိစရာလည်းမောကြီးဟုတ်လားသိစရာလည်းမြောက်မြင်တာရှိတယ်ရှိပါဘူးဗျာဟာအလကားနေရင်လည်းဒီမြောက်ကခုံပြီးအော်အော်ပြီးခုံနေတာပဲဟုတ်လားတော်မြောက်တကောင်ကြီးငြိမ်ငြိမ်သက်သက်ပဲတော့မှဒီလူမယသနောပါပဲအာယုငါးပါးကာမဂုဏ်တရားတွေနဲ့တွေ့လာပြီးထိလာပြီးဆိုရင်ဟောဒီစိတ်တွေကသံဃာမအာယုနေနဲ့တွေ့လာပြီဆိုရင်ငြိမ်သက်မှုတွေမရှိနိုင်တော့ဘူးလျှက်ပေါ်တော်လေးရဲ့စိတ်တွေနဲ့တောမြောက်ကောင်တို့တုံလုံးတို့ငြိမ်သက်လို့မရတော့ပါဘူးစိတ်ဟာပြိဿရဲ့စောစောတုန်းကအတွဲမိုင်းခံစားချက်ကနေပြီးတော့တိကျမသိသိနိုင်နိုင်လူရင်းသူမြင်တော်မှာရှက်ရမှာကြောက်ရမှာမသိတဲ့အထီးမေးပြီးတော့လျှက်ပေါ်လုံနေတဲ့အဆင်ကိုရောမရောက်နိုင်ဘူးလားရောက်နိုင်ပါဘူးခင်ဗျာရောက်နိုင်တယ်လျှက်ပေါ်လုံနေတဲ့အဆင်ရောက်လာတဲ့အခါကျတော့ပြိဿရေကာယကအမှုတွေမှလည်းပဲအချက်တွေကင်းသွားတတ်တယ်ဝစီကံပြောဒီမှလည်းအချက်တွေကင်းသွားတတ်တယ်မနောကအကြံတွေကလည်းမဟုတ်တာတွေများတတ်တယ်ရောက်၎င်းငြိမ်သက်သက်နဲ့ပဋိဒတ်သလိုပဲအင်းငါးပြအာယုံကံကောင်တရားတွေနဲ့တွေ့လာတဲ့အချိန်ထိမ့်သိမ့်ပေါ်ရခဲရင်နေတဲ့ခွန်စိတ်ကသက္ကသက္ကလွတ်ထားနိုင်တဲ့အခါကျတော့ငြိမ်ငြိမ်သက်သက်လီလို့မရတဲ့အဆင်ကိုရောက်လာတတ်ပါပဲကဲအာယုံနဲ့တွေ့ရင်ပြိတ္တအဲ့ဒီလိုအဖြစ်မျိုးတွေရောမကြုံရဘူးလားတော်ပါပါဗျာကျုံနေပြိတ္တရေဘုဒ္ဓဇေမှန်ရင်ဒါဥဒေလို့ဘုန်းကြီးပါ139သိက္ခာပုဒ်ကိုဆင်မြန်းထားတာ
အာယုဆိုတာကပြိတ္တယေရူပယုတ္တယုခန္ဓာယုရသယုဘုဒ္ဓဘာယုံလို့ခေါ်တဲ့အာယုမျိုးတွေရှိသလိုအဲ့ဒီအာယုမဟုတ်တဲ့အခြားခြားအရာဝတ္ထုတွေရဲ့ပုံမှာလောဘတက်မငြိမ်မသက်ဖြစ်တော့အောင်ပြောင်းလဲခက်ရောက်ရဲ့ခက်သွားတဲ့စိတ်မျိုးဆိုတာရောမရှိနိုင်ဘူးလားရှိနိုင်ပါဗျာရှိနိုင်တယ်အဲ့ဒီစိတ်ဟာရောပြိတ္တယေခဏလေးလားအကြာလေးလားခဏလေးပါဗျာအကြာကြီးတစ်နှစ်လုံးဖြစ်မလာဘူးလားဖြစ်ပါဗျာအနန္တသဗ္ဗလစိတ်တံဒုရခံဒုနိဝရယံဒုရခံဆင်းရဲမအာယုနဲ့တွေ့လာတဲ့အခါကြတော့ထိလိမ့်ဖို့ရန်ခရင်သွားပြန်လေဆင်းရဲမအာယုနဲ့ပြိတ္တိဘလောက်အထိခရင်သွားနေဆိုရင်ကျိုးမရှိရင်တော့၎င်းဟိုအင်းဝင်ဟိုမြက်ဝင်စားကြည့်မြက်ဝင်စားဟိုရာကင်းဝင်စားဒီရာကင်းဝင်စားနဲ့ခင်ရဆိုင်ပြီးတော့ရိုက်တတ်သလိုပါပဲတဆင့်ပြီးတဆင့်ပြိတ္တမြင့်လာတဲ့စိတ်ဟာအကောင်းဘက်ကိုမြင့်သွားသလားအဆိုးဘက်ကိုမြင့်သွားသလားအဆိုးဘက်ကိုမြင့်သွားပါလားနွားတော်ကျိုးမပါဘူးဆိုရင်သူများပိုင်တဲ့ရာကင်းနေလေကင်းနေစားကင်းတိကင်းနေကိုသွားပြီးတော့မစားနိုင်ဘူးလားစားနိုင်ပါဗျာစားနိုင်တယ်သာဝိဆိုကြတဲ့ကပြိဿရေညာကဲပိုင်စီနဲ့ပြဿနာမတက်ဘူးလားတက်ပါပါဘုရားအဲဒီလိုပဲဟောဒီလောကရေမှာမြို့သားပဲဖြစ်ပါစေမြို့သမီးပဲဖြစ်ပါစေယူပါယုံသဒ္ဒယုံကန္နာယုံရသယုံဘုဒ္ဓဘာယုံလို့ခေါ်တဲ့အာယုံကဘာကာမဂုဏ်တရားတွေနဲ့တွေ့လာတဲ့အခါစောင့်ထိန်မှုယံစိတ်တတိမနိုင်နေတဲ့အခါမှာကျွလို့ပြမမိသွားတဲ့အကုသိုလ်တွေကြီးလိုက်တဲ့အခါတဲ့ကိုရတဲ့နဲ့ဟာမရတဲ့နဲ့ဟာစဉ်းစားနိုင်ရဲ့လားကျိုးမရှိတဲ့နွားတော်လွတ်သွားသလိုပဲနဲ့ကိုရမျက်နှာမရမျက်နှာကိုစားလိုက်တာမစားလိုက်တာကိုဖြစ်တဲ့တာမဖြစ်တဲ့တာရဲ့အပေါ်မှာထိမ့်နေနေတဲ့စိတ်ရှိသေးရဲ့လားဘုရားဘုရားပြိဿရဏရသော်ဘုရားကိုယ်တိုင်စိတ်ရဲ့တစ်စင်းလေးတစ်စင်းယုံညံ့လာတဲ့အစဉ်ကိုကြားနေတာအဲ့တော့ဘုရုသင်ရဲ့စိတ်တွေအဲ့ဒီနေရာမှာရှင်ကြီးလိုက်ပေါ့ကိုယ်စိတ်ကိုတစ်ခါတစ်ခါမှပြိဿရဲ့စိတ်ကိုမထီးနိုင်တော့လွန်ကျူးလိုက်တဲ့ကာယကအကုသိုလ်တွေညောင်များစွာဖြစ်ခဲ့နေတာဖြစ်ပါပါဘုရားဝစီကအကုသိုလ်တွေဖြစ်ပါပါမပြောခဲ့ဘူးလားဖြစ်ပါပါမနောကအကုသိုလ်တွေဖြစ်ပါပါအဲ့ဒါတကယ်တမ်းကျတော့ပြိဿရေဖြစ်တော့မယ်ဖြစ်တော့မယ်ပြောတော့မယ်ပြောတော့မယ်ဆိုတာတိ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 ကြီးနဲ့ကိုပဲမလွန်ကျူးသွားမှာလားဖြစ်ပါပါလွန်ကျူးသွားတယ်နွားရကောင်ထိနေပေါ်ရန်ခဲရင်သလိုပါပဲကိုရသနာမရသနာကိုပြုသနာမပြုသနာပေါ်မှာမစင်စားမစင်ញင်နိုင်တဲ့အတွက်ကြောင့်ထိသိမ်းမယံခရင်သွားတဲ့အစ်စ်ရောက်သွားတဲ့အတွက်ကြောင့်အာလုံးသောတို့တရားဓမ္မပေါ်သူတော်ကောင်းပြီးခေါ်ရစ်စိတ်ကြံကြီးနဲ့ယုံညံ့လာတဲ့အမှုလေးတဲ့ညောင်များစွာရှိခဲ့ဘူးပါလိမ့်မယ်မရှိနိုင်ဘူးလားရှိနိုင်ပါဗျာဒုနိဝရယံပရိသတ်ရဲ့အနောပြေးနေတဲ့မြင့်တော်လိုပါပဲမိမိရဲ့စိတ်အစဉ်မှာရှင်ကြည်အောင်ထိမ့်သိဖို့ရတဲ့အတွက်ဉာဏ်ဉာဏ်ကြီးကိုပျက်စီးလွေတတ်တဲ့အစဉ်ရောက်တတ်ပါလေပရိသတ်ရဲ့တစ်ခါတစ်ခါများစိတ်ဟာကုသိုလ်ကုသိုလ်ဆိုတဲ့စကားကိုပြောရင်းနဲ့ကုသိုလ်အလုံးလုံးနေရတာအကုသိုလ်ဘက်ကချက်ချင်းဉာဏ်ဉာဏ်ကြီးပြောင်းသွားတာမရှိဘူးလားရှိပါရဲ့ခင်ဗျကြည့်တယ်နော်ပြိတ္တာဒါပြောက်တစ်ချက်ပြီးလိုက်တဲ့အချိန်မှာခရေတသိန်းချုပ်တယ်ဆိုတဲ့အဘိဓမ္မာစကားအရာကျွတ်တို့ရဲ့စိတ်ဟာကုသိုလ်လုပ်ငန်းမှာအာယုံတစိုက်စိုက်နဲ့လို့ဒီကြောင်းတွေပဲပြောဒီကြောင်းတွေပြုနေပါလျက်ဖြင့်ချက်ချင်းပဲအကုသိုလ်ဘက်ကပြောင်းသွားတဲ့ဉာဏ်ဆန်တဲ့စိတ်ကိုရောမကြုံဘူးလားကြုံပါဗျာကြုံဘူးလေဉာဏ်ဆန်တဲ့စိတ်ကိုလည်းကြုံမှုပါလေဉာဏ်ဆန်မှသိလို့လိုက်ပြီးတော့ထိမင်းထိညာတော်လည်းပင်ပြင်းနေတဲ့မြင်းတော်ကိုစကြုတ်တဖို့ရန်မတွေ့ကိုယ်တော်ပါပဲလွန်ကျူးသွားတဲ့အကုသိုလ်စိတ်တွေကိုနောက်ကလိုက်ထိမင်းထိညာတော်လည်းပင်မထိနိုင်လို့လွန်ကျူးမိခဲ့တဲ့အကုသိုလ်တွေညောင်များစွာစိတ်ကြောင့်ဖြစ်လာတဲ့အကုသိုလ်တွေပြိဿအခု1368ခုနှစ်ကုန်တော့မယ်တကြံကြဖို့ဘယ်နှစ်ပဲလူတော့မယ်တစ်ပတ်ပဲလူတော့တယ်ဟုတ်လားတစ်ပတ်ပဲလူတော့တဲ့အခါကျတော့တစ်နှစ်လုံးပေါ့လေကိုယ်စိတ်နဲ့ဖြစ်ခဲ့တဲ့ကုသိုလ်စိတ်တွေကိုယ်စိတ်ကိုအရင်ကဖြစ်လာတဲ့အကုသိုလ်စိတ်တွေ
ဘယ်ဘက်မှာများမလဲဆိုတာချိန်ဆလို့မကောင်းဘူးလားကောင်းပါဗျာချိန်ဆရမယ်ပြိတ္တေစေသနိနာပကတံဘေကံသလေနေဝဝိသုဇတိစေတိနာပကတံဘေကံစေတိနေဝဝိသုဇတိဇန္နိနာယေရုပြေဝါယေရုကြောင့်ပကတံသင်္ချာဖြစ်ပေါ်၍လာသောဘေကံရွှွညွတ်အညေကြီးယေကြီးယေမောပန္တရတွေကိုဇန္နိနေဝယေဖြင့်သာလည်းဝိသုဇတိစင်ရင်အောင်စီးကျော်မှပြောင်းနိုင်ရ၏ခင်ဗျားတို့ကြိုးတို့နေ့စဉ်သုံးနေတဲ့ရေကြီးမရှိဘူးလားရှိပါရဲ့ခင်ဗျာဒီကရေကန်ထဲမှာနေတော့သတ်နာရှင်ရှင်ပဲဒီရေကိုစီးလိုက်ပြီးဒီကျိုးလိုက်ပြီးသုံးလိုက်ပြီးဆိုတော့မြောင်းလေးရောက်သွားတော့ဒီရေဟာတန့်သေးရဲ့တန့်ပါခင်ဗျာမတန့်တဲ့ရေရွှွညွန်အညစ်အကြေးရေပုတ်ခံပြိဿအပြည့်ဘယ်ကဖြစ်လာတာရေသန်းကပဲဖြစ်လာတာပဲဟုတ်လားခေါ်ရင်ရွှွညွန်ရေကြီးရင်ကြီးရင်မောမသားများဒီကဘယ်ကဖြစ်လာတာလဲအဝေးကြီးမစင်းလာနဲ့မိမိသုံးလိုက်တဲ့ခေါ်ရင်ရေတွေကနေပြန်ပြန်ပြီးတော့ဖြစ်လာတာပါပဲဇန္နိနာရေတို့ပြေဝါရေတို့ရောက်ပကတံထေရှားဖြစ်ပေါ်လာသောဘယ်ကရွှွညွန်ရေကြီးရင်ကြီးရင်မောမသားများတွေကိုအေးအဲ့ဒီရေကြီးတွေရင်မောတွေအငြင်းကြီးတွေကိုပြောင်းအောင်စီးလိုက်တော့ရောပြိတ္တရေပါနဲ့ပြန်စီးမနေရေကြီးပဲပြန်စီးရတာခက်ရဲ့ရှင်ညွန်အငြင်းကြီးရင်ကြီးရင်မောမသားများတွေကိုပြန်စီးခြင်းရင်ရေတွေပဲပြန်စီးရပါတယ်အဲ့ဒီရေတွေစီးတဲ့အခါကျတော့လေဒီဒီကသန့်ရှင်းပြောင်းစင်သွားအောင်ထုံလေးလိုဟာမျိုးကော့စတစ်လိုဟာမျိုးဆက်ပြမှုလိုဟာမျိုးလေးနဲ့ထပ်ပေါင်းဖူးတွဲပြီးတော့စီးလိုက်ရင်သန့်ရှင်းနဲ့ပြောင်းစင်နဲ့ဘဝကိုပြန်ရောက်မသွားဘူးလားဟုတ်ပါပါဘုရားကျောင်းသွားနေစေတေနာဘဂတံပေလံစေတေလေးဝဝိသုဇတိစေတေယောစေတေနာစေတုဖြင့်ဝစေတုကြောင့်ဘဂတံထေရှားဖြစ်ပေါ်၍လာသောပေကံအာဟုသောအညီအကျေးစိတ်ဆုံးစီရင်စေယုံမှမမပြတွေကိုစေတေလေးဝကုသိုလ်စေမြတ်ဖြင့်သာလည်းယဝိသုဇတိစေကျေအောင်စေကျော်မှပြောင်းလဲရ၏ခုနကပြောခဲ့တဲ့အာယုံငါးပါးကာမဂုဏ်တရားနဲ့တွေ့ရင်ချိန်ချင်းမရတဲ့စိတ်ဟုတ်လားဘယ်လိုမှဖြောင်းပြမရတဲ့စိတ်ဟုတ်လားပြင်းနေတဲ့မြင့်တကောင်လိုအလုံးကိုနှင်းနှင်းမြန်မြန်ပျက်စီးတွေတဲ့စိတ်ဆိုးစိတ်ရည်တွေကိုပြိတ္တိုင်းပြန်ပြီးတော့ဖြူစင်တန်ရှင်းတဲ့စိတ်ကြီးကြီးကင်းတဲ့စိတ်တန်လေးဖြစ်ဖို့ဆိုရင်ဘာနဲ့ပြန်ပြန်ရစိတ်နဲ့ပဲပြန်ပြန်ရအဲ့ဒါလေးကိုဒုပရိသတ်ဒီတရားလေးမှာတရားအထုတ်ဖို့အချိန်လေးကိုမိသွားပါဆုံးလို့ဟုတ်လားဘုရားရှင်ကဘာဝတနေ့တနေ့သာဝေါ်ရန်နေဖို့ရန်ရှာလိုက်ဖွေလိုက်ရတဲ့ကိစ္စတွေကလည်းပင်မပန်းမစည်းရဲ့နဲ့ရှာခဲ့ရတယ်ယောဂီရတဲ့ဘုရားစကားတွေကလည်းသိတဲ့ဖြစ်စည်းလုံးကိုမိကြည့်မပြောတဲ့စီရင်သိမရှိပါဘူးကျတို့ဈေးတယ်ပဲပြောတော့တယ်ကျန်တဲ့ပြောတော့ဟုတ်လားဈေးတယ်ဒီမုန်းတာသိကိစ္စမရှိဘူးဟုတ်လားဈေးတယ်ဆိုတာကမွေးရင်ခဏပဲပြဿနာမရှိဘူးကျန်တဲ့လူမွေးရင်ဒုက္ခရောက်ဟုတ်လားကဲပြိဿရေပြောခြင်းလို့ပြောနေတဲ့ဘုရားစကားတွေလားမပြောခြင်းပဲနဲ့ပြောနေရတာသူပြောခြင်းပဲနဲ့ပြောနေရဘာဖြစ်လို့လဲစားဖို့နေရင်အတွက်ဝေရှာနေရတယ်စီးပွားရှာနေရတယ်ဟုတ်လားတိပေမဲ့တိနေတဲ့စိတ်ကိုမထိန်းသိမ်းနိုင်ဘူးတဲ့ပြောချနိုင်ရတယ်ဟုတ်လားပြီးတော့တနေ့လုံးမိမိရဲ့ကာယကံတွေပြန်ဆန်းစစ်ဝစီကံတွေပြန်ဆန်းစစ်မနောကံတွေပြန်ဆန်းစစ်စစ်ကြည့်လိုက်တဲ့အခါကျတော့ကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်ဟာတို့ကတော့အာလုံးဖြူစင်တယ်လို့ပြောလို့ရရဲ့လားမရပါဘူးခင်ဗျအညစ်အကြေးလေးတွေကတော့တစ်ခုမဟုတ်တစ်ခုကဲ့မနေဘူးလားဟုတ်ပါပါခင်ဗျတနေ့လုံးမနာမနေပဲနဲ့ရှာပွေးနေရတဲ့ဇီဝရင်းလောကထဲမှာဒီမျိုးနေတဲ့ပုဂ္ဂိုလ်တွေဒီဓမ္မမောရင်ဝန်နံဘွားမှာယုံကြတရားတဲ့ပုဂ္ဂိုလ်တွေမိမိတို့ရဲ့စိတ်အစဉ်မှာနေတိုင်းနေတိုင်းပျက်စီးအောင်မြင်သွန်းအောင်ဖြစ်နေတဲ့ဟောဒီစိတ်ရိုင်းတွေကိုစိတ်တည်းတွေဝကုသိုလ်စိတ်ဉာဏ်နေတဲ့သံဝိသုဇ္ဇတိစင်ကြယ်အောင်စီးကျော်မှပြောင်းနိုင်ပါလေ
စိတ်ကြောင့်ဖြစ်တဲ့အကုသိုလ်ကိုဖြစ်တိုင်းဖြစ်တိုင်းအပြစ်ပြောနေလို့ရပါမလားမရပါဘူးဗျာ။မြန်ဘူးဘုဒ္ဓရှင်သဘာဝဖြစ်မှာပဲ။သို့တော့ဖြစ်နေတဲ့စိတ်ကလေးကိုဖြစ်ပြီးပြီဆိုရင်လည်းပြန်ပြင်ဖို့အချိန်ကြီးကြိုးစားနေတယ်နော်ပြင်လို့မရဘူး။မရပါဘူးဗျာ။ရှင်းတာဘို့ရှိသေးတော့ကပုဂ္ဂိုလ်ရင်းနဲ့ဒီတိုင်းမှာပဲယုံရတဲ့စိတ်ဓာတ်တွေဖြစ်လာရင်တနည်းနည်းတစ်ချိန်ချင်းမှာပြည့်မြတ်တဲ့ကုသိုလ်စိတ်တွေနဲ့ပြန်ပြီးတော့ဒါနကောင်းမှုတွေပြုရင်းနဲ့စီကျော်တဲ့သီလကောင်းမှုတွေစင်ကျင်အောင်ဆောက်တည်ကျင့်သုံးရင်းနဲ့စီကျော်တဲ့ဘာဝနာကောင်းမှုတွေပွားများပြီးတော့ကိလေသာတရားတွေကိုဖယ်ရှားခဲ့တဲ့အချိန်ကြီးလေးပြင်လိုက်ရင်ပြိတ္တရည်ရလာပါပြီမရဘူးလားကိလေသာဖြစ်တဲ့နေရာမှာခမည်းတော်ကျွတ်တို့မပြောနဲ့ကျွတ်တို့ရသော်ဘုရားတော်မှာဘုရားကောင်းဘဝဒီတဘဝလေးမှာပဲရှေ့ပိုင်းဘဝလေးမှာကိလေသာတဏှာကင်းခဲ့တာကင်းပါဘူးဗျာမကင်းရဘူးရှင်တော်မြတ်ဘုရားသတ်တော်သင်္ချာဘုရားဖြစ်တဲ့ဘဝကသတ်တော်ဘယ်တော့မှဖြစ်စေဟမ်သတ်တော်ဘယ်တော့မှဘုရားဖြစ်စေ30ဟာနေသာသေသက်တော်35နှစ်မဖြစ်ခင်မှာကျွတ်လို့ဘုရားပါရင်ဖြစ်ခဲ့စေလားနော်သက်တော်16နှစ်မှာခေစကားနဲ့ပြောမဆုံးရဲဘူးလားဆုံးရတာကောအမလေးကျွတ်လို့ဘုရားဘလောက်စွန်တယ်ဆိုတော့16နှစ်တည်းဟုတ်ကြီးဟုတ်လားဟုတ်လားဒါပြိတ္တစဉ်းစားကြည့်သက်တော်16နှစ်အရွယ်အလုံးလူနေတဲ့မင်းသားလေးသိတတ်တာအလုံးချုံရသောရရားနဲ့တွေ့ကြတဲ့အချိန်နဲ့ပြိတ္တရေအခုခေစကားလေးနဲ့ပြောရင်ငြင်းငြင်းငြင်းတော်ခြင်းမှာပဲငြင်းငြင်းငြင်းကိလေသာရဲ့သဘောကြောင့်ရှင်တော်မြတ်ဘုရားရသောရရားဘိမာမြောက်သားရွှေစင်းလိုတင့်တယ်လှပတဲ့အမျိုးသမီးလေးနဲ့လက်မထက်ခဲ့ဘူးလားလက်ထက်ပါဘုရားအပြစ်ရှိသလားရှိပါဘုရားရှိဘူးအဲ့ဒါပဲဒုက္ခိလက်ရှင်တော်မြတ်ဘုရားဒီပင်လင်းဒုနေစဉ်ကာလလေးလုံးမှာယသောရိယနဲ့လည်းထင်းများလက်တကယ်မှုတွေနောက်တောင်ယူလေးတစ်မျက်နဲ့တိုးခဲ့သေးတယ်ဘသူပါလဲ။ဟုတ်လား။ဒါတော့ကိုပြီးတယ်ဟုတ်လား။သာသေပြိဿသာတော်ရဟုလားလေးလေးရလာပြီယသောရိယကလည်းလှပ်ပါလိုက်တယ်ဇနီးမယား။ကျေအရောဇနီးမယားသာတော်ရဟုလားတို့နဲ့နန်းတော်ဤ300ရဲ့အလယ်မှာမောင်းမမိတ်ဆန်လေးချမ်းရံပြီးတော့ပြောပါနာတဲ့သိဒ္ဓတမင်းသားလေးကိလေသာအာယုကာမဂုဏ်လေးမှာပဲဒီစိတ်ကိုတသန်လုံးလွတ်ထားခဲ့ကျွတ်တို့ခင်ဗျားတို့ဒီနေ့ကိလေသာအကူကငြိမ့်စေတဲ့ဒီတရားကိုနာကြားခွင့်ဟောကြားခွင့်ရပါမလားမရပါဘူးခင်ဗျာမရဘူးနော်ဦးဇင်းပြောလို့တော့ဘုရားရှင်ရဲ့နှုတ်နယ်တဲ့သိဒ္ဓတမင်းသားဘဝကိုဘာကြောင့်ပြောတာလဲဆိုရင်ကိလေသာစိတ်ရင်းဆိုတာအာလုံးမဖြစ်ခင်ဘူးလားဖြစ်ခဲ့ပါဗျာရှင်တော်မြတ်ဘုရားတော်နှုတ်စဉ်ကာလမှာကိလေသာစိတ်ရင်းနေရှိခဲ့တဲ့အတွက်ကြောင့်ယသောရိယနဲ့လည်းထိမ်းမြတ်တဲ့ဘုရေရာဟုလသာယင်းပဲပွားခဲ့ဘုရေအလိုချစ်ခဲ့တဲ့ဇနီးမယားနှလုံးသားထဲမှာတည်နေတဲ့သာယာဟုလားဘယ်လိုမှမစွန့်ခွာနိုင်လို့ကြီးကြီးမြတ်မားတဲ့ဓာတ်တော်ကြီးသုံးဆောင်ပိုင်ဆိုင်နဲ့ပိုင်ဆိုင်ကြတော်လေသတ်တော်29တိအရွယ်ရောက်လာပြီဆိုတဲ့အချိန်နဲ့သိဒ္ဓတမင်းသားလေးရဲ့အသည့်နှလုံးသားထဲမှာသူ့အိုသူနာသူသိယဟန်ဆိုတာပေါ်မလာဘူးပေါ်လာပါဗျာဟုတ်တနည်းနန်းတော်ကြီးကနေပြီးတော့ထွက်လာတဲ့အချိန်ပြိဿယ်။ဩပြီးတော့ဂုံဂုံကွားကွားနဲ့ရှောင်းသွားနေတဲ့သူ့အကြီးကိုလည်းတွေ့ရတယ်။နာပြီးတော့တဟိကြီးတွားနေတဲ့လူနာကြီးကိုလည်းတွေ့လိုက်တယ်။ပြေးသွားပြီးတော့အလောင်းပြင်းထားတဲ့ရောအလောင်းကြီးကိုလည်းတွေ့လိုက်တယ်။မိမိရဲ့ဘဝတို့မြောက်ရဲ့အတွက်စည်ရင်းညီညောင်းကောင်းမြတ်တဲ့တရားဓမ္မရှာနေတဲ့ယဟန်တော်ကိုလည်းတွေ့လိုက်တယ်။နမိတ်ဘယ်လိုမျိုးတွေ့လဲ။ဒီတော့သူအုံကြီးကိုမြင်တဲ့အချိန်ဒီမှာပြိတဲ့ရေငါးပြန်အာယုကာမဂုဏ်များတဲ့မှာမင်းသားဘဝဇနီးမယားနဲ့သားနဲ့ဘုံမမိတ်ဆန်နေတဲ့နန်းတော်ကြီးတွေနဲ့ခံစားနေတဲ့ဓာတဲ့ကနေပြိတဲ့ကမင်းသားရဲ့အသိဉာဏ်တွေပွင့်လာလိုက်တာဘလောက်အောင်ကိုကောင်းတယ်ပြိတဲ့ကြည်စမ်း
ဟောဒီလူကြီးလည်းပဲငါလုံးငယ်ငယ်တုန်းကတော့တောင်းတော့တင်းတင်းသန်သန်မှာမှာခန္ဓာချောချောအွေကြီးကနေပြီးတော့မှအခုလိုပေါ်လာတာတဲ့အုံမလေးငါလည်းတလေသူ့လိုအိုးအိုးမှပဲဆိုတဲ့အသိဉာဏ်ဟာသိတတ်တဲ့မင်းသားလေးကိုနှုတ်ဆွလို့မလားဘူးလားရပါပါဘုရားလူနာကြီးကိုမြင်လိုက်ပြန်တော့လည်းငါလည်းတလေသူ့လိုနာအုံမှာပါလို့ဆိုတဲ့အသိဉာဏ်ကသတိပေးလိုက်ပြန်ပြီသိဆုံးသွားတဲ့ယောအလုံးကြီးကိုတွေ့လိုက်ပြန်တော့သွားပြီတဲ့အောင်မင်းလေးငါလည်းတလေသူ့လိုသိရအုံမှာသိပြီးသွားရင်ခေါ်ဒီယောအလုံးကြီးပဲမင်းသားပဲဖြစ်ပါလေရှင်မင်းပဲဖြစ်ပါစေမိဖုရားပဲဖြစ်ပါစေဘယ်သူမှတန်ဖို့မထမ်းနိုင်ကြတော့ဘူးသုတ်တာပို့လို့မိသိယူတော့မှဟောရလားမှန်ပါပါဘုရားဒီတော့သူအိုးသူနာသူသိနမိတ်ကြီးသုံးပါးကိုမြင်ပြီးတဲ့အချိန်ကျမှအဲ့ဒီနမိတ်ကနေထိုးထွက်လာတဲ့ကြီးကြီးမြင့်မြတ်တဲ့နမိတ်တစ်ပါးဘာပေါ်သွားလဲဆိုဟာကြီးစန်းဒီပုဂ္ဂိုလ်ကြတော့ရတာတဲ့ယုတ်တရားတရားရဲ့အပေါ်မှာခိလေသာညင်ညောင်းတရားကောင်းလေးကိုရှာကြံလို့ချင့်ချံပွားများနေတယ်။ဒီတော့သူရှာနေတဲ့ချင့်ချံနေတဲ့တရားပူခြင်းနာခြင်းသိခြင်းဆိုတဲ့ငါမြင်လိုက်တဲ့ဒီတရားတွေကလွတ်ကဲနဲ့မိဘချမ်းသာတရားပဲပေါ့ဆိုတာသိတတ်တာတော့တောထွက်တဲ့အစစ်မရောက်ခင်နမိတ်ကြီးလေးပါမြင်လိုက်တာတော့မှသုံးသက်မှုတွေမှန်ကန်မသွားဘူးလား။မှန်ပါပါဘုရား။ဆန္ဒသွားတယ်ဒီတော့ဦးစင်းတို့အားလုံးကအဲ့ဒါရှင်တော်မြတ်ဗျာရဲ့လုတ်ပြသွားတဲ့စကြောင်းကြီးဟောပြသွားတဲ့တရားတွေဆိုတာကို့ဘဝတွေကိုရအောင်ဆဲယူပြီးတော့နှိုင်းရှင်နိုင်အကုန်လုံးတရားတွေကြီးပဲဟုတ်လားဒီကနေ့တရားကိုကို့ဘဝရအတွက်အလုံးနီးခဲ့တဲ့တပတ်သာလူတို့တဲ့အချိန်အတွင်းမှာအာနန္ဒတို့ရဓမ္မပါသူတော်ကောင်းကြီးရဲ့စိတ်အစဉ်ကိုပြန်ပြီးတော့ဆင်ခြင်ကြည့်သမာနာသိကိလေသာအာယုကံလုံးတို့ရဲ့မှနေတဲ့တနေ့တနေ့သာဝယနေဝယပြောဖို့ပဖို့ရတို့ရှာဖွေလိုက်ရတာယုံကံနိုင်ရတာငါရဲ့ကာယကမှလည်းစိတ်ဆုစိတ်ညစ်တီကက်ခဲ့မှုတဲ့ဝစီကံမှလည်းစိတ်ဆုစိတ်ညစ်တီရောက်ပြောခဲ့ပြီးတယ်မနောကံမှလည်းပဲစိတ်ဆုစိတ်ညစ်တီကက်တွေ့နေတယ်ဒီတော့အဲ့ဒီစိတ်ဆိုးစိတ်ညစ်တွေကိုငါဒီတိုင်းထားရင်ငါတို့သွားခြင်းနဲ့နိဗ္ဗာန်ဆိုတာကနိဗ္ဗာန်မလားလို့ကိုယ့်ကိုယ်ကိုသတိပေးဖို့မကောင်းဘူးလားကောင်းပါပါဘုရားဒုပ္ပိသသွားခြင်းနာကတော့နိဗ္ဗာန်ပါဘုရားဒိဋ္ဌိနေနေမှမလျှော့ဘူးလားဥပမာပါဗျာနတ်သမီးလေးတွေဖြစ်နေအဲ့ဒီနတ်သမီးကလည်းပြိဿယေသကြာမင်းသားမှနေရတဲ့နတ်သမီးလေးတွေဆိုမဖြစ်ခြင်းလားဖြစ်ပါဘူးအဖြစ်တော့လေတရားမြတ်နောက်လုံးမြန်သာဖုံးမှာဆုံးဆုံးဟမ်စဉ်းစားတော့ဖိတ်တယ်မိမိရဲ့စိတ်အစဉ်ကိုညင်တော်နေတဲ့ဟောဒီစိတ်ဒီဘုဒ္ဓရဲ့သဘာဝအရာဖြစ်တတ်ကြတာပါပဲသလီနာဘဂဒဘေကသလီနေဝဝိသုသတိရေရောက်ဖြစ်လာတဲ့ရွှွညွန်ညီအချင်းချင်းကြီးရေပေါ်မှန်သမျှတွေကိုပြောင်းအောင်စီးခြင်းနဲ့ဆိုရင်ရေနဲ့ပဲပြန်ပြီးတော့ပြောင်းအောင်စီးမှပြောင်းစင်းသွားသလိုပါပဲစိတ်ကြောင့်ဖြစ်လာတဲ့ဝါအာဟုသောစိတ်အခြေခံဇိုးတွေကြောင့်ဖြစ်လာတဲ့မကောင်းတဲ့အာဟုသောကာယကံဝစီကံမနောကံဆိုတဲ့စိတ်ဆိုးစိတ်ညစ်ကံနဲ့အာဟုသောတရားတွေကိုကောင်းမြတ်တဲ့စိတ်ကောင်းစိတ်မြတ်ကုသိုလ်ကာယကံဝစီကံမနောကံကိုဖြစ်စေတဲ့ကုသိုလ်စိတ်ကလေးနဲ့ပြန်ပြီးတော့စိတ်တိုင်းရင်နဲ့ပိဿယအချင်းကြီးပါသည်ဖြင့်ပြန်လိုက်သမ္မာပြန်လို့မရဘူးလားရပါပါဘုရားရတယ်ဦးစင်းတို့ကစိတ်သောင်းချနေတဲ့လူကိုဘယ်တော့မှအပြစ်မပြောဘူးဘာဖြစ်လို့လဲစောစောတုန်းကဖျားဖြစ်မဲ့သိတတ်တာမင်းသားတော်မှာဖျားမဖြစ်ခင်29နှစ်အထိပြိဿယဒီတော်ထဲမှာတဝဲလေလေမလေခဲ့ရဘူးလားရပါပါလေချင်းရတာသို့တော်ပြိဿယအမှန်ကိုမမြင်သေးတဲ့အချိန်ကတော့ဟောဒီတော်ထဲမှာနေရတာမျောနေမှာပါပဲအမှန်ကိုမြင်သွားတဲ့အချိန်ကတော့ပြိဿယခွာနိုင်ခွဲနိုင်တဲ့သတိတွေပေါ်မလာဘူးလားပေါ်ပါပါဘုရားကဲဒီထဲမှာသိတတ်တာမင်းသားတော်စည်းစိမ်ပြည့်စုံတဲ့ဘဝရတဲ့ပုံကိုရှိတာရှိပါဘုရားနန္ဒောကသုံးတော်ဟုတ်လားရွှေအစင်းတော့လှတယ်လို့ဇာတဲ့မှာပါတယ်ရွှေအစင်းတော့လှတယ်ရတော်ရီယာသာလိယဟုသာမောင်မမိတ္တန်ကလည်းထောင်းကြီးတောင်းကြီးချံရမိတော့ပြုစုနေတဲ့သိတ္တသမင်းသားကိလေသာအယုဂဘုံတော်ကြီးတွေမှာတဝဲ
လေးလေးနဲ့ညောလာလိုက်တာပတ်တော်၂၉နှစ်အရွယ်ဓမ္မကြီးလေးပါးကိုမြင်ရတဲ့အချိန်ကားကြတော့အဲ့ဒီတော်တဲ့ဓမ္မဆက်ပြီးတော့ပြောနေလလားထွက်ခွာနိုင်ခဲ့သလားအမကြမလားအကြပါဗျာအားကြပါအများကြီးအားမကြတဲ့ပြိတ္တေသာသီတနေ့တည်းဟောရီသာသမီမြင်းမြေဆွေမျိုးပြည့်စည်ဥစ္စာရင်းတဲ့သာချင်းကုန်ပြီးတော့နေလာလိုက်တာတနေ့ကုန်လို့ရပုံ365ရက်သာကုန်သွားတယ်ဒီသေးက10ရက်15ရက်လေးတောင်မှငါစိတ်အစင်မှာတောင်းကြနေတဲ့ကိလေသာစိတ်ဆုံးစင်ရည်တွေကိုနေနေလေးငြိမ့်သက်သွားအောင်အများကြီးကနေနေနေလေးရောကြသွားအောင်ဌာနသီလဘာဝနာကောင်းမှုဆိုရင်အမျက်ဆုံးကောင်းမှုတွေနဲ့မှရအောင်မပေခဲ့ဘူးဆိုရင်အောင်မလေးငါအဲ့တည်းတစ်ပြေးတစ်ပြေးနဲ့ဒုတိယကြီးလေးကြီးမားလာမှာကျောက်စရာမကောင်းဘူးလားကောင်းပါဗျာကောင်းတယ်ဒါကြောင့်တတိမထားရင်ထွက်ဖို့ဘယ်သူမှမစင်စားဘူးတတိထားပြီးပြီဆိုရင်တော့ပြည့်တယ်ထွက်ဖို့ရင်အတွက်ကိုယ့်ကိုယ်ကိုမနေဘူးမောင်းမထိုးရဘူးလားကောင်းပါဗျာမောင်းထုတ်တော့ထွက်တယ်ဟမ်ရိတ်သာသွားပါတော့မယ်လို့စိတ်ကတအားပါအထူးကြီးကိုလည်းတပြင်းပြင်းနဲ့သင်ကလူမြင်တဲ့အခါကျတော့မင်းသွားရင်ငါမတူနဲ့နေရမှာတော့လို့ဆိုတော့ပါနိုင်နေလားအဲသင်ကလူရှိတဲ့လူတွေပြောတာပါအင်ကလူမရှိတဲ့လူတွေကတော့ဘယ်စိတ်ဆိုင်မလို့ပါဘူးဟုတ်လားစဉ်းစားတော့သိနိုင်သေးရတာမင်းသားလို့ကြီးကျယ်မြင့်မြတ်တဲ့ချမ်းသာပိုင်ရှင်တော်မှာအသိဉာဏ်ပေါ်လာလို့နမိတ်လေးပါဘွားကလေးတွေ့လိုက်ပြီဆိုတဲ့အခါထိတ်လန့်တဲ့စိတ်တွေပြိတ္တရဲ့တောထွက်ဖို့အတွက်မတိုက်တွန်းခဲ့ဘူးလားတိုက်တွန်းခဲ့ပါတိုက်တွန်းခဲ့တယ်တိုက်တွန်းလို့ထွက်သွားခဲ့နိုင်တဲ့အတွက်ကြောင့်ကျွတ်တို့ခင်ဗျားတို့အခုကိလေသာကင်းတဲ့တရားတွေဟောကြားတာကြားခွင့်ရနိုင်တာဟုတ်တယ်မို့လားပြီးတော့ထွက်ရတာတွေ့နိုင်တာမနိုင်ဘူးလားဘာရီရခက်ခဲဟမ်ကြာကြည်လက်ခံလေးနဲ့ဗုဒ္ဓဝင်ပကြီကားလေးကြည့်ရင်စိတ်သိထားဖို့မကောင်းဘူးလားကောင်းပါလားအမလေးပြိတ္တရဲ့လိုက်ကလေးကိုသံလေးရတော်လေးနဲ့အသာလေးဖြည့်ပြီးတော့ကြည်လိုက်တဲ့အခါရတော်ရီယာကသားတော်ရာဟုလာလေးကိုရင်ဝင်နဲ့ဖြည့်ပြီးတော့လွတ်တိုက်နေတာမြင်ရတဲ့အချိန်ဟာခင်တယောက်ရဲ့မေတ္တာစိတ်ကြီးဟောဒီရတော်ရာဘိနာမှာဖတ်ပြီးတော့လို့ဆိုနေတဲ့ဇာဟုလာလေးကိုအဖေသိတတ်တာအာရပါရပွေ့ပွေ့မပေးချင်နိုင်ဘူးလားပြီးချင်နိုင်တာပေါ့ပြိဿရေငါကဟောဒီသားလေးကိုတန်ရုံးစင်တော်ရုံးတမြင်တင်းလို့သွားပြီးတော့ပွေ့ပွေ့ပေးလိုက်ရင်ဟိုဘက်ကမဲတော်များတို့လာရင်ရှင်ပေသွားမှလည်းလို့ငါနဲ့ညာဆွဲထားရင်ငါပဲနဲ့သွားပါမယ်ဟုတ်တယ်မလားသိတတ်တာလေအဲ့ဒီအချင်းကြီးညွနယ်လေးတော်တော့သိတတ်စိုးရင်ရမင်းဒါကြောင့်အနာကိုမကပ်ဘဲနဲ့တော့မှခက်ခွာခွာနေရာတရားနဲ့နောက်ဆုံးကြည့်ရင်းလေးနဲ့ကြည့်ပြီးခဲနေခဲ့တယ်လို့မယင်တော်ရင်ဆိုထွက်သွားလိုက်တာသိတတ်တာဘင်းသားရဲ့စွာအားတွေတတိဝေးပြူနိုင်ခဲ့ခြင်းကြောင့်ဒီကနေ့ဒီလောကလုံးမှာဘုရားတဆုအချက်နဲ့ဦးဇင်းတို့ပြုဇော်ဝင်ရလိုက်တာအဲ့ဒါရှင်တော်မြတ်ဘုရားပြောခဲ့တဲ့စကားနှုတ်ကမထွက်ခဲ့ပြီမဲ့လက်တွေ့ပြမှာမဟုတ်လားပြပါပါဘုရားမင်းတို့ဘလောင်ပဲချမ်းသာချမ်းသာမင်းတို့ဘလောင်ပဲချမ်းသာအောင်ရှာချမ်းရှာချမ်းငါလည်းပဲရှာခဲ့တယ်ငါလည်းပဲချမ်းသာစီစဉ်ကြောင်းများစွာပိုင်ခဲ့တယ်အဲ့ဒီချမ်းသာစီစဉ်နေတဲ့ကငါမျိုးလို့ပါသွားရင်ငါလည်းပဲသန္တရာကဘယ်တော့မှလွတ်နိုင်မှာမဟုတ်သလိုမင်းတို့ကလည်းသန္တရာလေးကဆွဲခေါ်နိုင်မှာမဟုတ်ပါဘူးဒါကြောင့်ရှင်သာရှင်သမီးတို့တဲ့ငါကိုယ်တော်မြတ်တော်မှာအဲ့ဒီသံယောစေနှောင်ကျိုးတွေကိုခွာနိုင်ခဲ့လို့ခေါရီကိုကြီးကြီးချမ်းသာတဲ့ဘဝကိုရခဲ့တာမင်းတို့လည်းဒီလမ်းအတိုင်းလိုက်စမ်းမှာပြောခဲ့တာလည်းမတူဘူးလားတူပါရဲ့တူတယ်ဒါကြောင့်ဒုပရိသတ်တနည်းလုံးပေါ့လေနေရတဲ့အခြေအနေနေခဲ့တဲ့အခြေအနေတွေမှာတချို့ကနှစ်ဟောင်းကအညစ်ကြီးကိုနှစ်သက်မပါအောင်ဆိုပြီးတော့တကြိမ်နေနဲ့ဆေးတယ်ပြောင်းပါမလားပြောင်းပါပါဗျာမပြောင်းပါဘူးအဲ့တကြိမ်ကြီးလောင်းရင်းနဲ့ကိုကိလေသာတုံးလိုက်တက်လိုက်တွေထွက်နေတာဟုတ်လားအဲ့တော့ပြိဿရေကြံရင်နဲ့မစင်းနဲ့တရားရည်နဲ့စင်းဟုတ်လားနေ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 လေးရွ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 သွားတယ်ဆိုရင်တော့ကိလေသာအမှုဟာမတတ်တာဘူးလားတတ်ပါပါဗျာကိုယ့်ကိုယ်တည်းရဲ့လို့စင်စင်ကြီးလောဘတွေအေးခံတာပြီးတော့ជីវရာជីវရောက်ရှာနေတဲ့ပုံပေါ်ဒီလောဘတွေဒီနေ့ခဏနာ
ပြီးတော့ညွတ်ညွတ်လဲ့လဲ့ပေါ်ဘာဘာလေးလေးကြီးဇံပဲလို့အတွေးလေးနဲ့လေးကြီးအဲ့ဒီအချိန်ဘယ်လောက်အေးတယ်လဲဘယ်လောက်ချမ်းသာလဲဆိုတာသိလိုက်တယ်ဟုတ်လားပြည့်တယ်လူမပြောနဲ့ကျုပ်အဖြစ်ပြောပြဒီနေ့လေအမှန်တိုင်းဟောတာလုံးဝတရားမဟုတ်ရင်ဟုတ်လားမင်းများကလည်းမန္တလေးမှာတော့ဆုံးရပြအာရပါရဟောဟောပြီးတော့လည်းမပြီးဘူးဗျာသူတို့ဟိုတယ်တွေလမ်းကြီးတော့ဝန်ဝင်ရလူတွေကလည်းတရားဝင်လာပြီးဘုံရရှိဘုရားလည်းလာပြီးဆက်တနာကြီးခွဲနေပြန်လို့လို့ဗျာဘုံဘုရားတနည်းဟောပေးပါမယ်လို့မပြောရင်တပည့်တို့မပြောင်းဘူးဗျာကြာတော့တနည်းပေါ်ဘူးမျိုးလို့အားတဲ့ချိန်လာပြီးဟောဖို့ဟောပါမယ်ဆိုမှဆက်တနာကြီးခွဲတနာကြီးမပြောင်းရတာအဲ့တော့အိမ်မယ်လုံးလိုက်တော့ကြီးတယ်တော့အိမ်တော်လည်းမပြောပြောအိမ်လေးအိမ်ကရောက်တဲ့ဘိုးလေးလေးစိတ်က6နာရီခွေးကြီးရောက်သွားမှလို့ထားရရင်ဒီနေ့တညာလုံးမှာ7နာရီခွဲတော့ပဲအိတ်ခင်းရတာဟုတ်လားသို့တော်ပိတ်တယ်မဟောရင်ပဲကိုတော့ဘာလို့ကြွလာလဲဆိုတော့နေလို့ရရတာရပါပါဘုရားဂျူတီဂျူတီလေးဘောင်းနေစခါတော့ဟုတ်လားဒီတောင်ကြီးကလာပါမယ်ဟောပါမယ်လို့ယူထားတဲ့အတွက်ကြောင့်ပိတ်တယ်ဘလောင်းပဲပြင်းမှန်းမှန်းဘလောင်းပဲစင်းရဲစင်းရဲကိုတောင်ဝရနာကိုလာရတာဆိုတော့လာကနေရတောင်လေးခိုင်းပြီးတော့ဟုတ်လားအမေကမေးတယ်ဘာတရားဟောမလဲအခုချိန်ကတော့ကဘာပေါ်မှာအလေးဆုံးအရာဘာလဲလို့ပြင်ကျုပ်မျက်ခွန်ကြီးအလေးဆုံးပဲမေးတယ်ဟုတ်လားဒီတရားပဲဟောချင်တော့ဟုတ်လားအဲ့တော့ပိတ်တယ်ပြောလို့ကလုံကန်းတွေကိုမလျှော့ရင်ဒေါမတွေကိုမလျှော့ရင်ဘသူပင်မန်းကိုပင်မန်းတာပဲပြိဿရေဆရာတော်ကြီးတပါးပြောမှုတယ်ဟုတ်လားဆရာတော်ကြီးတပါးပြောမှုတယ်ဆရာတော်တို့များတို့တတ်တော်ရရဒီနောက်ချုံးစင်ကျော်ခုနှစ်စင်နဲ့ရောက်တာတော့တရားဓမ္မတွေတည်လဲဟောတော်ကြီးယူဖို့ကောင်းလိုက်တာတပည့်တော်တကယ်ကြီးယူတယ်ဆရာတော်ဆိုဆရာတော်ကြီးကပြောတယ်မယ်ဟာကိုယ်တော်နေတော်ရန်မပြောနဲ့အဲ့ဒါလေဒေါမပဲဟာဟမ်ဟုတ်လားအနာမသာအကပိယဝတ္ထုဝေပုံမှာလောဘတက်ရင်တက်မယ်တရားဟောခြင်းနဲ့စိတ်ပုံမှာလောဘတက်ရင်တက်မယ်လုပ်ငန်းပုံမှာတွေ့တာနဲ့လောဘတက်ရင်တက်တယ်အဲ့ဒီလောဘတစ်ခုကတ်လာပြီဆိုတဲ့ကပူဇနာအေးပါဘုရားပင်မန္တနာသတ်တာပါဘုရားပါဘုရားအေးမယုံမရှိနဲ့ဒီကိုတော့ကြည့်ပေါ့ဟုတ်လားအခုပြန်အိတ်မလားဆိုရုပ်အနေရုံးနေမှာမနေမောနေခွေးအိတ်လို့ရတယ်ဟုတ်လားသို့တော်ပရိသတ်မြညာမှုတွေကိုလောဘနဲ့ကိုခံဖို့ဟုတ်လားအဲ့ဒါကလောဘဆိုတာတဏှာကြီးထွက်ရင်တဏှာကြီးတက်တာနှစ်နာရီတူနဲ့ခွာနိုင်နှစ်နာရီတက်တာဟုတ်လားအဲ့ဒီကနေနာရီနာရီဒီကနေ၄ရက်၄ရက်တွေထွက်ခွာလိုက်တယ်ဆိုရင်ဘလောက်တက်တာလဲဆိုတာကိုတို့ပရိသတ်သိသိချင်းလို့ဒီစိတ်ကြီးကိုဒီထိုင်မထားနဲ့အချိန်ကြီးလေပြင်လိုက်စမ်းပါဟုတ်လားဥဇောကရောတိမေဓာဝေဥဇုကာရောဝတိဇနံဥပမာဒီခရပေးလိုက်တာသိတဲ့ဘလောက်ကောင်းလဲဆိုရင်နေတိုင်းနေတိုင်းလေးဒီဖျားတွေကိုကန်သွင်းလို့လေးအတက်ဖျားအတက်ကျွမ်းကျင်နေတဲ့ပုံကပြိတ္တလေးများဆိုတာမဖြောင့်တန်းလို့ရပါမှာမရဘူးများဆိုတာပြိတ္တရဲ့ဖြောင့်တန်းနေအောင်သွားမှာသူ့ရဲ့အသားကြောင်းကဖြောင့်ဖြောင့်တန်းတန်းလို့ဖြစ်နေရတယ်ဟုတ်လားပြီးတော့လေးများကိုပြုပြင်စီစီရင်နေတဲ့လေးသမားဟာနံပါတ်1သူ့ရဲ့လေးများမှာအသာကောင်းကောင်းရဖို့ဖြောင်းဖြောင်းတန်တန်ဖြစ်ဖို့မလိုအပ်ဘူးလားလိုအပ်ပါဘူးခင်ဗျာဒီဒါကြောင့်တော်ရဲကရလာတဲ့ဘေကသမ္မပမမတိရဲ့သစ္စာတစ်ချောင်းကိုရပြီဆိုရင်လေးပြင်းနေတဲ့လေးဆင်းနေတဲ့လေးသမားတယောက်ကနံပါတ်1ဟောဒီသစ္စာမှာကပ်နေတဲ့အခွန်အခောက်တွေကိုခွာမင်းအခေါ်အခေါ်ဆိုတာဒီမြာသမားဒီသမားတို့တန်ဖိုးရှိပါမှာလားရှိပါပါဘုရားအခေါ်အခေါ်ဒီခွာလိုက်ပြီဆိုရင်အထက်ကအသားကြောင်းလေးကခင်းနေရှားရှားရမှာတော့ဘုရားရပါပါဘုရားဟောဒီအသားကြောင်းလေးကပြိဿယနေပူတော်လဲဆွေးသွားမင်းမိုးရွာတော်လဲဆွေးသွားမင်းအထာသူမတတ်ရင်ဘိုးကလည်းထောက်အောင်မင်းဆိုရင်မိမိလိုချင်တဲ့ဘုရားထုတ်တဲ့အခါကြတော့ရနိုင်ပါဦးမလားရနိုင်ပါဘုရားဟောနံပါတ်1အခွန်အခေါက်ဒီခွာကြတဲ့နံပါတ်2ဟောဒီသစ္စာကြောင့်လေအစီရေးစိတ်ပြီးလိုက်မယ်ဒီနံကြီးစိတ်ပြီးလိုက်မယ်ဒီစေတ္တစီစိတ်ပြီးလိုက်မယ်ဆိုတဲ့အခါညတော့ဘုထိုခြင်းကလည်းကင်းနေနေမှုမိုးရွာတဲ့တန်ကိုလည်းခံနိုင်သွားတယ်လေဟောနံပါတ်1အစစ်ကြတော့ဘုမထိုးအောင်စီမသိရဘူးလားသိရပါတယ်နံပါတ်1အခေါ်အခေါက်ကိုခွာနေနံပါတ်2ပူမထိုးအောင်စီစဉ်ရတယ်နံပါတ်3
ဘုမတော်စီစဉ်ပြီးတဲ့ခေါ်ရင်အသာလေးကိုမိမိလိုချင်တဲ့ဈေးများလေးတစ်ခုရအောင်ကြိုးစားပြီးတော့ပြင်လိုက်မယ်လို့ဆိုတဲ့အခါကောက်နေတဲ့အသာလေးကိုဖြောင်းဖြောင်းလေးဖြစ်အောင်မိအပူလေးပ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 ြီးတော့လိုချင်တဲ့ပုံစံလေးမသွင်းရဘူးလားသွင်းရပါဗျာသွင်းရတယ်ပြိဿာရဲ့မိအပူလေးပေးပြီးတော့လိုချင်တဲ့ပုံစံလေးသွင်းလို့ဖြောင်းတန်းနဲ့ညာလေးတစ်ချောင်းဘဝရောက်ပြီးဆိုမှလိုချင်တဲ့ပုံစံသွင်းဒီညာရဲ့ထိတ်မှအစိတ်ဒူးပြီးတော့ပြစ်လိုက်ရင်မိမိပြစ်လိုက်တဲ့သားကောင်းတဲ့သားကောင်းတဲ့ဟာတစ်ချက်ထိတိုင်းတစ်ချက်သေးတစ်ချက်ထိတိုင်းတစ်ချက်သေးဆိုတော့ပြိဿာရဲ့ညာသမားအတွက်အဆင်ပြေဘူးလားအဆင်ပြေမြာသမားများတဲ့ကြောင့်ကောင်းကောင်းရဖို့ရန်အဲ့ဒီလိုအဆင့်ဆင့်ကြိုးစားလို့စီရင်ရသလိုပါပဲနေ့စဉ်နေ့တိုင်းကားပြအာယုံကာမဂုဏ်တရားရင်းနဲ့ပျော်မွေ့လို့နေရတယ်အာလုံးသောဒုထကဓမ္မပေါင်းသူတော်ကောင်းနေတယ်ပဲရိုင်းနေတဲ့စိတ်ဓာတ်တွေကိလေသာတွေပြီးနေတဲ့စိတ်ဆိုးဆင်းရဲ့တွေကိုဖြူစင်တဲ့စိတ်သာစိတ်ကောင်းဖြစ်ဖို့ရန်အတွက်နံပါတ်၁ပါတို့ရမလဲဆိုရင်နဲ့သမထဘာဝနာဝိပဿနာဘာဝနာလို့ခေါ်တဲ့ဘာဝနာတရားလက်ကန်ထပ်ပြီးရောကိုယ့်ရဲ့အပေါ်ယံပိုင်းမှာကန်နေတဲ့လောဘဒေါသမောဟမာနဖြစ်စေတဲ့ကာယကံဝစီကံမနောကံကိလေသာဖြစ်ကြောင်းဒီကိုခွာချရပါမယ်။မှန်ပါဗျာ။ခွာချဖို့မလိုအပ်ဘူးလား။မှန်ပါဗျာ။အခွန်အခေါင်းနဲ့တူတဲ့အပေါ်ယံအဲ့ဒီကိလေသာတွေခွာချသွားပြီဆိုမှသောပရိသတ်ရဲ့တထားစိတ်ဆိုတဲ့စီလေးဟာစိတ်လေးရတော့ဘူးမှန်ပါပါတရားအားထုတ်တယ်ဆိုတာတရားကိုမယုံကြည်ရင်အားထုတ်လို့ရပါမလားမရပါဘူးခင်ဗျာတရားနာတယ်ဆိုတာတရားကိုမယုံကြည်ရင်နာလို့ရပါမလားမရပါဘူးခင်ဗျာဘယ်ဟုတရားနာနေတာတရားတော်ကိုယုံကြည်လို့နာနေတာတရားတော်ကိုယုံကြည်တာတရားပိုင်ရှင်ရှင်တော်ဘုရားကိုယုံကြည်လို့နာနေတာတရားနာနေတာဘုရားတရားရဲ့အစွမ်းအမကိုခံယူနေတဲ့သံဃာတော်အရှင်မြတ်ရဲ့ကိုယ်ကိုယုံကြည်လို့နာနေတာတဲ့ယုံကြည်မှုဆိုတာပြိဿာရဲ့တရားတရားပါပဲမှန်ပါပါဘုရားဒီတော့တို့နှလုံးသားထဲမှာကိရိယာအဲ့ဒီဒေါဘဒေါသမောဟမာနကိနာမိတ်ကစတဲ့စိတ်ဆူးစိတ်ညစ်ကိလေသာစိတ်ယုတ်စိတ်မာနေတဲ့ပြိဿာရဲ့မိမိတို့ကပြောင်းအောင်တတ်အောင်ဆင်းရဲတော့မယ်ဆိုရင်အပေါ်ယံပိုင်းဖြစ်တဲ့ဟောကာယကံဝစီကံမနောကံအဆိုးတွေကိုပယ်လိုက်တဲ့အခေါ်အခေါက်ကိုပယ်ချခြင်းနဲ့တူတာကိုသီလအနေနဲ့သဘောထားလိုက်ရင်နံပါတ်၁သီလပြည့်စုံမှုဘလို့အပ်ဘူးလားလိုအပ်ပါရဲ့ခင်ဗျာအခုဒုတိယကပယ်တဲ့သီလပြည့်စုံတာဟောရအမှတ်တမပေးလို့တန်းချီရမှာခိုင်းနေတယ်သောတရားနာပရိသတ်ပေါင်းသူတော်ကောင်းသည်သီလ၅ပါးနည်းတော့ပြည့်စုံတယ်ဘုရားပြည့်ပါပါဘုရားတိတယ်သူကအဲ့လိုပိုင်းနေမှညိုက်တယ်ဟမ်သူတို့ကသစ္စာသစ္စာမသစ္စာမညိုက်တယ်တစ်လုံးတစ်ထွေးမညိုက်ဘူးအာလောကောဒုဒ္ဒကာရမပေါင်းသူတော်ကောင်းသည်၅ချောင်းနဲ့၈ချောင်းပဲကညာသမဲလို့မိမိနဲ့ပြောမယ်သာသေပြိဿငါးပါးသီလတဲ့မြင့်တဲ့လူသားမန်သတ္တမန်တွေတော့မစောင့်ရှောက်မထိန်းသိမ်းနိုင်တဲ့၈ပါးသီလတဲ့တည့်ရလေးများလုံးုံအောင်ရအောင်ကြိုးစားလိုက်ရင်ပျော်စရာမကောင်းဘူးလားကောင်းပါရဲ့ခင်ဗျာအဲ့တည့်ရလေးကလည်းဒုပရိသတ်ကတပတ်မှဥပုံနေနေတည့်ရရှိတာပြင်းအောင်ပြင်းသေးတယ်လို့ပြောရင်ပြောမယ်မပြင်းနဲ့ကြံသွင်းကြတော့ဥပုံနေပြင်းရရှိတယ်အားရပါမလေးရုံးပင်းနဲ့မားနေဟမ်တရားကဆင်းရဲဆိုရင်တော့ရှိတဲ့ဂျုံးပြင်းကိုကုန်လိုက်မယ်ဟမ်ဟမ်အဲ့တော့ပြည့်တဲ့စင်းသားတော့ငါးပါးသီလကိုဖြူစင်အောင်ဆောင်တည်နေတာရှစ်ပါးသီလကိုဖြူစင်အောင်ဆောင်တည်နေတာကိုယ့်ရဲ့ကာယကဝစီကမှာကန့်ကြီးနေတဲ့ကိလေသာခွန်ခေါက်တွေကိုသီလဆောင်တည်ရင်းနဲ့ပယ်ချနေတာသီလကျင့်သုံးရင်းနဲ့ရှင်းထုတ်နေတာဒီတော့သီလဖြူစင်ပြီဆိုတာနဲ့ကိုယ်ကဝမ်းမြောက်ဝမ်းသာဖြစ်ဖို့မကောင်းဘူးလားကောင်းပါတယ်ခင်ဗျာသို့သောပရိသတ်ရင်အဲ့ဒီသီလဖြူစင်သွားပြီးရင်ဘုရားဘုရားရဲ့ပฏิပတ်နန်းစဉ်မှာသီလသမာဓိပြင်ညာဟုတ်တယ်မလားပရိယတ်လိုက်ပရိယတ်ဤနန်းစဉ်လည်းပြောရင်ဌာနသီလဘာဝနာအကျင့်နန်းစဉ်လည်းပြောတော့သီလသမာဓိပြင်ညာသီလဖြူစင်ပြီးနောက်ထပ်ပြိဿရေပါဘူးကိုရတယ်။သမာဓိကိုလည်းသ
သမာဓိကူးပြီဆိုတဲ့အခါကျတော့ဒုတိယနာပိဋကတ်တွေခန္ဓာ၅ပါးယုတ်ညံတရားပေါ်မှာမရှုမမှတ်ပင်တဲ့သမာဓိရပါဘူး။ရပါဘူးဗျာ။မရဘူးတော့သမာဓိဆိုတဲ့မရဘူးဉာဏ်အဲ့ဒီသမာဓိဆိုတဲ့အဆင့်မရောက်ဘူးဆိုရင်ဉာဏ်ပေါ်ပါမှာမပေါ်ပါဘူးဗျာမပေါ်ဘူးတချို့ကတော့ပြောတာပေါ့ဟာအလောက်ကြီးပြောမနေပါနဲ့ထိုင်နေရလည်းမလိုပါဘူးမှတ်နေကြလည်းမလိုပါဘူးသိရင်ပြီးတာပဲသိလို့ရှင်ဒါစိတ်လေးဖြူစင်နေလည်းပဲဒါတရားပဲလို့မပြောဘူးလားမပေါ်ပါဘူးဗျာတရားမှတ်မှလည်းမတရားကဘုံပေါ့တရားပါသို့တော့အဲ့ဒီတရားတော့ကတော့သိတတ်ရင်သိရင်ပြီးတာပဲဆိုတဲ့အဆင့်ဟာအမြင့်ဆုံးအဆင့်ရောက်မှသီလနဲ့ပဲရှိပါလေ။ဟုတ်တယ်မလား။သိတယ်ဆိုတာကဉာဏ်ထဲမှာပိုင်ပိုင်ခြားခြားသိတဲ့အသည့်အထိရောက်အောင်သွားရမယ်။ခန္ဓာထဲမှာတွေ့တဲ့ဉာဏ်ကိုရောက်အောင်ရှာရမယ်။ဟုတ်တယ်မလား။ဒါကြောင့်သီလအချက်တွေပြုစင်အောင်ကျင့်သုံးတဲ့အချိန်၊သမာဓိအချက်တွေကိုပြုစင်အောင်ကျင့်လိုက်တဲ့အခါကျတော့သတ္တာတဲ့ယုံကြည်မှုဆိုတဲ့တရားမှမပါနဲ့ရပါမလား။ဘုန်းကြီးတွေကတော့ဟောတာပဲကွာသူတို့ကတော့အာနေတော့အာထုတ်ဖို့အာထုတ်ဝင်ပြောတာဒီကလူတွေကစားဖို့တော့ဖို့တော့မနေရှာနေရတယ်တချို့ကလည်းပြောတယ်စားဖို့တော့ဖို့မနေရှာနေရတဲ့ပုံကိုယ်တွေတော့နှစ်ပတ်နဲ့စားနိုင်ပါလားဟမ်ရှာစားပါခဲ့ပြိဿရဲ့နှစ်တရာအထိစားဖို့ရှာလို့ရတယ်မရပါဘူးဗျာရှာနိုင်ရောစားလို့ရတယ်မရပါဘူးဗျာနှစ်ဘယ်လောက်ဆိုသွားမလဲ50ဆိုတယ်ဟုတ်တယ်အဲ့ဒီတော့အဲ့လိုတော့မလုပ်ပါနဲ့ဟုတ်လားနေပါဦး85 80လောက်တော့နေပါဦးဟုတ်လားစဉ်းစားတော့ရှာရင်ရှာရင်လည်းပဲသိသွားရတာပြိဿရေစားချိန်ကဘာမှမရှိဘူးအဲ့တော့ပြောလိုက်ရင်ဒီဘာနဲ့စားမလဲဘာနဲ့နေမလဲဘုန်းကြီးကတခါတည်းရှုဖို့မှတ်ဖို့ထိုင်ဖို့ပဲဟောနေတာပဲလေပြောနေတာဟုတ်လားရှုဖို့မှတ်ဖို့ထိုင်ဖို့သာဟောတာဟောရတာပါဟုတ်လားကိုရီးယားကလည်းပြီးတော့လေကျွတ်တော့ပဲရှုံးတာပါပဲဟုတ်လားအခုတကြံတွင်းကကျုပ်ကစူတောင်းတာလေကိုရီးယားမင်းသားလာတဲ့အချိန်ဇင်းသမီးလာတဲ့အချိန်ကြီးအမဒီဟောနေတယ်ဒီလိုတွေ့ပါစေလို့ဆုတောင်းနေတာဟုတ်လားဟမ်အခုတော့ဆိုးတော့မဆိုးဘန္ဒလေးမှာတရားကြီးတွေတချို့ပြောတယ်အာကိုရောတဲ့ကိုရောတော့ဘုန်းကြီးတွေကကိုရီးယားမင်းသားနဲ့ဖိုက်နိုင်တာကြီးအပြိုင်ဖြစ်လာပြီဟာတရားကြီးကဖြစ်လို့အာအိမ်မှာကိုတီဗီနှလုံးလုံးရပြီးတဲ့ကလေးတွေကမင်းသားမင်းသမီးကြီးတပည့်တော်ကဘုန်းကြီးတွေကြည့်ရတယ်ဟုတ်လားသာမဆုံးပါလို့ဆိုတဲ့ကြီးမိလို့ပေါ်တာကြီးမဲ့လို့ရှိနေတယ်ဟုတ်လားရေကုန်းဝေးတွေပါရေးရေးရအောင်ဒါနဲ့ရှင်နေတော့ကောင်းလာပြီဟုတ်လားဒါနဲ့ပေါင်းနေတာလေးပါရေးရှိရင်လုပ်ကြအောင်ဟုတ်လားအဲဒီလိုဆိုတဏ္ဍာရီလုံးကိုတစ်ကဘာလုံးကြည့်တဲ့အစီအရောက်လာပြီဒါနည်းနည်းတော့ရှိုးလေးပါထုတ်ထားအောင်ဟုတ်လားဟမ်ဟမ်အဲ့တော့ပြိဿရေစဉ်းစားလေတရားဆိုရင်အာမကောင်းဘူးဆိုရင်ဌာနအဆင့်တော့နေပဲရပ်သွားတယ်သီလတော်မှယုတ်တိယောရင်ဖြစ်သွားတယ်ဘာဝနာဆိုရင်အဝိဇ္ဇာဖြစ်သွားတယ်ဟုတ်တယ်မလားဒါကြောင့်ဒါနရဲ့သီလရဲ့ဘာဝနာရဲ့အကြောင်းတုံးများညီညွတ်ဖို့ဆိုရင်နံပါတ်နဲ့ပြိဿရဲ့အသားလေးကိုဘုမတော်အောင်စီစဉ်ရသလိုပါပဲသီလကောင်းမှုပြည့်စုံနေတဲ့ဒုရဂဓမ္မပေါင်းတော်ကောင်းလို့ရဲ့ယုတ်တရားတန်တရားစိတ်တဲ့အကောင်းလေးတွေကိုယုံကြည်မှုဆိုတဲ့သဒ္ဓါတရားစီလေးစီပေးလိုက်သမှာစီလေးသိမ့်ထားလိုက်တဲ့အခါတရားရဲ့အပေါ်မှာယုံကြည်တဲ့သဒ္ဓါတရားလေးပေါ်လာမယ်တရားရဲ့အပေါ်မှာယုံကြည်တဲ့သဒ္ဓါတရားလေးပေါ်လာတော့တရားရှင်နာကြားတရားရှင်ရှုပွားတဲ့အခြင်းကိုရောက်လာနိုင်မယ်ဟုတ်တယ်မဟုတ်တယ်မလားတရားဟာပြိဿရဲ့အပူလားအေးလားအေးပါပါဗျာတရားနာလို့ပူရတာရှိတာရှိပါဘူးဗျာသိကြပါလားသိကြပါပါဗျာကျုပ်မပြောဘူးလို့တော့နေတာမအောင်နိုင်တော့ဘူးပြောမယ်ဟုတ်လားဟောပြောမယ်ဆိုတော့ဟိုဘုန်းကြီးတစ်ပါးကဟုတ်လားတော့ပုံပြောနေရအတွေ့အမှုဆရာတော်ဘုရားစိတ်မကောင်းနေတာဦးစင်းကပြုတ်နေတာလားဖြတ်နေတာလားဆိုရင်တရားပြိဿပင်မဟုတ်ရဲ့ရှုဖို့မပြန်မှာမဟုတ်ရဲ့လားတကယ်သာသနာမှာပြုတ်ပြင်ရမယ်အကြောင်းကြီးဦးဇင်းတို့နာယောင်မှားနေတာတွေကိုဦးဇင်းတို့ကတခါတည်းလက်ကိုွယ်တဲ့လူတွေကအမုန်းခံဘိုးတော်ကိုွယ်တဲ့လူတွေကမုန်းမစီဆိုပြီးအမုန်းခံပြီးတော့ပြောခေါ်ရတဲ့တရားဟုတ်လားမှန်ပါပါအဲ့ဒါဘာလို့နာပြီးဘလို့ပေါက်ချက်ကြလဲမသိဘူးဒီကိုတော့သူ့ရွယ်ခေါ်တယ်ဆိုပြီးတော့ကျုပ်ကတော့ပုံမျိုးနဲ့တရားခေါ်ရဘူးဟာပြုတ်နေတာလားဖြတ်နေတာလားဆိုတာဟာရှုဖို့မခေါ်တော့ဘူးလူတွေကကြိုက်လိုက်တာတော့ပုံဘောကမှဒီဘုန်းကြီးကဘယ်နဲ့ဖြစ်တာပါလဲဟုတ်လားဒါဦးစင်းအမှန်တမ်းပြောတာပါပုံကိုကြီးအမုန်းတော့မဟုတ်ဘူးအံ့ဩတာပြောတာဟုတ်လားတရားဟာအေးအောင်ခေါ်နေပြီပြိဿခံယူတတ်တဲ့လူကကိုလိုရင်းကိုဆွဲတွေ့အေးရလားအေးပါပါဗျာသို့တော့တရားကမအေးတာလားနှလုံးသားကမအေးဘူးနှလုံးသားထဲမှာဓက္ခံမကောင်းရင်တော့ဖျားခေါ်တဲ့တရားတော်မှာဒီဝဓက္ခံမကောင်းဘူးလို့ပြောသေးတာ
ဟုတ်တယ်မလားအဲ့တော့ဘုရားတော်ဒီဝဒကမကောင်းဘူးပြောရင်မေဇိမခေါင်းကြီးကိုတော့ပြောမှာပေါ့ပြောပါစီစိတ်ထဲမှာမကောင်းတာတခုပဲရှိဩတရားကိုတရားအတိုင်းဟောတာတော့မကောင်းဘူးပြောရင်တော့အဟောစရာပဲဟုတ်လားဒီနေ့မှကြားခဲ့တာပါမန္တလေးကပြန်လာဟုတ်လားအဲ့တော့ပြောရတာကသိလိုက်တရားရဲ့သဘာဝကတရားဆိုတဲ့ကအေးပြီးသားပါဟုတ်လားဤတဲ့တရားကိုနာကြတဲ့နားထဲမှာဖြစ်ပြီးရင်ဟောဒီနှလုံးသားထဲမှာလက်တွေ့ရှင်ပွားလိုက်ကြည့်စမ်းပါပြိတ္တိအေးမလားပူမလားအေးပါဘူးအေးပါလေတရားစစ်တရားမှာအပူမရှိဘူးပြိတ္တိအေးကိုအေးဟုတ်လားခံယူတဲ့လူရဲ့နှလုံးသားကယောနိတော်မနတိကာရနှလုံးသွင်းကောင်းကောင်းလေးနဲ့ခံယူပြီးတော့ဟာဒီတရားလေးကနာကြရတာကောင်းလိုက်တာဒါလေးကပြုပြင်စရာပဲဒါလေးကနိုင်နာစရာပဲဒါလေးကလက်တွေ့ကျင့်သုံးကြရပဲလို့များအခမ်းယူချက်ကောင်းကောင်းလေးနဲ့လက်တွေ့ကျင့်သုံးလိုက်ရင်ကိုယ့်အတွက်လည်းပဲအေးချမ်းတယ်လို့သာသနာကြီးအတွက်ရောတန့်ရှင်းလာတာဖြစ်မှာပါဘူး။ဟုတ်ပါပါဘုရား။အေးဒါကြောင့်အေးချမ်းတဲ့တရားအစဉ်ကိုရဖို့ရန်အတွက်မိမိတို့ရဲ့နှလုံးသားထဲမှာပြည့်တတ်ရင်ယုံကြည်မှုဆိုတဲ့တရားတွေကိုထည့်ထားဖို့လိုပါလေ။မလိုဘူးလား။ဟုတ်ပါပါဘုရား။လိုတယ်။ဟုတ်လား။လေးသမားသည်မိမိရဲ့လေးကိုထွင်းနဲ့ထုလုံးမဲ့တစ္ဆာကိုဘုမတော်ကိုရအတွက်စီစဉ်ပေးရသလိုပါပဲသူတော်ကောင်းတယောက်သည်လည်းမိမိရဲ့ယုတ်တရားနံတရားကိုဝိပဿနာတရားရှုဝါဖို့ရန်အတွက်တရားဆိုတဲ့စီကလေးနဲ့စိတ်လေးမှာမကောင်းတဲ့စိတ်ဓာတ်ဒီမကောင်းတဲ့အတွေ့အခေါ်တွေမှားရွေးတဲ့အတွေ့အခေါ်တွေကင်းဝေးလိမ့်မယ်အဲ့ဒီလိုမှမဟုတ်ဘဲနဲ့အာဘာလဲကွာလုံခဲ့တဲ့1500လောက်ဟောခဲ့တဲ့တရားဒီဘုန်းကြီးကြီးကရှောက်တော့ဒါဟောလူတွေကယုံပြီးတော့လက်တွေ့ချင်းမဖြစ်နိုင်ပါလေလို့ပြောပြီးဆိုရဲကပြိဿသူနှလုံးထဲမှာပိုးထိုးမခံရဘူးလားပိုးထိုးခံရတယ်ဗဒာသိအရေးကြီးတယ်နော်ဗဒာမရှိရင်ပြိဿအဲ့ဒီတရားနာမနေနဲ့ဘာမှဖြစ်မနာဘူးအထုံးမနေနဲ့ဘာမှဖြစ်မနာဘူးမဖြစ်လို့သူ့ဗဒာမှဓက်ခံမကောင်းဘူးဟုတ်တယ်မလားဒါဆိုရင်စီစဉ်ပြီးတဲ့ဟောဒီအသာလေးကစီဝသွားတဲ့အခါလူကျင်နဲ့ဖြောင်းတန်းတဲ့သစ္စာလေးတစ်ချောင်းရဖို့ရန်ဖြစ်ပေါ်ရန်အတွက်မိကလေးကင်အပူပြီးပြီးတော့လူရပုံစံလေးသွင်းလို့ရသွားသလိုပါပဲဟုတ်ကိုယ့်ရဲ့ကာယကံကိုယ့်ရဲ့ဝစီကံကိုယ့်ရဲ့မနောကံတွေကိုပြိဿရင်အပူလေးပေးလိုက်သလိုပဲအကောင်လေးတွေနဲ့ပြုပြင်လိုက်ပြီဆိုတာနဲ့ဌာနသီလသမာဓိပညာအတွက်လမ်းကြောင်းသုံးမျိုးကစုံမသွားဘူးလားစုံပါပါခင်ဗျာကာယကံကောင်းပြီသမထဘာဝနာဝိပဿနာဘာဝနာနဲ့ပြီးလိုက်ဆက်မှာဝစီကံကောင်းပြီမနောကံကောင်းပြီသမထဘာဝနာဝိပဿနာဘာဝနာမိအပူလေးနဲ့ကင်ပြီးလိုက်ဆက်မှာတဲ့ကာယကံဝစီကံမနောကံလေးကောင်းပြီသမထဘာဝနာဝိပဿနာဘာဝနာနဲ့ပွားတယ်ဆိုတော့ဟောဒီမြားလေးဖြောင်းသွားသလိုပဲဟောဒီစိတ်တည်းလေးပဲဖြူစင်သန့်ရှင်းတဲ့အဆင့်ကိုရောက်လာပါပြီဖြူစင်သန့်ရှင်းတဲ့စိတ်ပိုင်ရှင်ဖြစ်လို့သမထလမ်းကြောင်းဝိပဿနာလမ်းကြောင်းကိုရောက်သွားပြီဆိုရင်နောက်ဆုံးအဆင့်ကပြိလိုက်ရင်မြားထိပ်မှာအဆင့်တင်လိုရာပြစ်ချက်ကိုရအောင်ပြစ်ထိအောင်ပြစ်ပြီဆိုရင်အဲ့ဒီသားတော့မကြနိုင်ဘူးလားတတ်နိုင်ပါလေခင်ဗျဟောအခုပြိဿတရားထိတ်ကိုအစစ်တင်တော့မယ်အစစ်ကလေးတင်တော့ပါနဲ့တင်မလဲဟောဤခန္ဓာကိုယ်ကြီးအကုန်ဝင်ရာဖြစ်တိုင်းဖြစ်တိုင်းမှာသိအောင်မှတ်နေတဲ့ကာယ ानु ပသနာသတိပဋ္ဌာန်ဝေဒနာပူရာအိယနာရာကျင်နာကိုက်တာခေတာတွေကိုသိအောင်မှတ်ပြီးနေတဲ့ဝေဒနာ ानु ပသနာသတိပဋ္ဌာန်စိတ်တွေတွေးတာကြံတာစဉ်းစားတာစိတ်ကူးရင်တာပြင်းပြင်းတွယ်တွယ်နဲ့အိတ်ရှင်နာတွေဖြစ်နေရင်ပြိတ္တိသိအောင်မှတ်ပြီးနေတာကစိတ်တာ ानु ပသနာသတိပဋ္ဌာန်သဘာဝတရားတွေကိုသဘာဝအတိုင်းအပြည့်အတိုင်းရှိအောင်သိအောင်မှတ်နေတာကဓမ္မ ानु ပသနာသတိပဋ္ဌာန်ပြိတ္တိကာယကဝစီကမနောကနေကောင်းလို့သီလတွေဖြူစင်သမာဓိတွေတည်ငြိမ်လာတဲ့ဟောဒီသင်ရဲ့အပေါ်မှာသတိပဋ္ဌာန်တရားလေးပါအစိတ်ကလေးတွေများတင်ပေးလိုက်ရင်ယုတ်တရားနံတရားရဲ့အဖြစ်အပျက်အကြောင်းအကျိုးတွေကိုမပြတ်မနက်တလက်စက်သိပြီလို့လာပါလိမ့်မယ်တဲ့။ဒါကြောင့်သုပရိသတ်အဲ့ဒီအစဉ်လေးအဖြစ်များရောက်အောင်သွားနိုင်တနေ့လုံးကြီးမားစွာလွန်ကျူးခဲ့တဲ့ကိလေသာစိတ်ဆိုးစိတ်ညစ်ကြီးဟာအများကြီးကနည်းမတော်ဘူးလား။နည်းပါပါခင်ဗျာ။
နေရကရော့သွားဘူးရော့ပါပါခင်ဗျာရော့သွားပြီဆိုရင်ပြိတ္တသတ္တမလားပင်မမလားသတ္တပါပါခင်ဗျာသတ္တနေဒါကြောင့်ဓမ္မေတကြံတွင်ဓမ္မေဆေးရစခန်းဒီမှာကိုသွားလို့ရတဲ့ခြေခံကိုအတွက်နေရာရှိတဲ့နေရာရောက်အောင်သွားပြီးတော့အချင်းချင်းလေးပြန်လိုက်စမ်းပါဟုတ်လားဘာကြောင့်ဦးဇင်းတို့ဒီတရားခေါ်ရတာလဲဆိုရင်ဝိပဿနာရဲ့ချမ်းသာဆိုတာကကိုယ်တိုင်အားထုတ်ဖို့ပြိတ္တယ်သူများကိုပြောရတာလဲအရသာသိရှိရင်သူများကိုပေးရတဲ့ပေးမှုတွေမှာလည်းအကောင်းဆုံးပေးဝင်မှုဟာဝိပဿနာကြောင့်ရတာလေအေးချမ်းမှုဖြစ်တယ်ဟုတ်လားဒါကြောင့်အချင်းကြီးလေးပြင်လိုက်ဖို့ပဲဦးဇင်းကတော့ဒီညာဟောမှာဘာဖြစ်လို့လဲဆိုတော့ကျုပ်ကဒီနေရာကဆောင်းဖုံးပေးနေရတာအဘစီဒီတိုင်းတော့ပုံမိတ်မရတော့ဒါနအကြောင်းဟောရင်လည်းကျုပ်တရားကြီးတွေဒီမှာကြီးပြန်ကျုပ်ကသိပြီးသားသီလအကြောင်းလည်းပဲသိပြီးသားဖြစ်တဲ့တွင်ဘာဝနာကိုအားထုတ်ဖြစ်အောင်အားထုတ်ဖို့ကိုဟောဖို့ခေါ်ရမှာဟုတ်လားဟောဒီတရားလေးကိုပရိသတ်နာရပြီးတဲ့အချိန်ပုဂ္ဂိုလ်ကိုစဉ်းစားကြည့်ဇမ္မာငါဒီအချိန်လေးတော့ရှိနေသေးတယ်အချိန်လေးတန်ဖို့ရှိပြီနဲ့ပြင်နေတဲ့ပုဂ္ဂိုလ်ဖြစ်ပြီလားကဲပြိဒါဌာနတွေဒီတိုင်းမပြည့်ဘူးလားပြပါပါခင်ဗျာသီလတွေဒီတိုင်းမဆောက်တည်ဘူးလားဆောက်ပါပါခင်ဗျာဘာဝနာတရားတွေဒီတိုင်းမပွားဘူးလားပွားပါပါခင်ဗျာပွားတယ်သို့တော်ပြိဒါရေပွားတယ်ဆိုတာကစွန်းစွန်းတမန်အချိန်ပြီးပြီးတော့ပွားနေတာလားနေ့စဉ်နေ့တိုင်းခဏလေးပဲအချိန်ပြီးပြီးတော့ပွားနေတာဆောက်ပါပါခင်ဗျာခဏလေးအချိန်ပြီးနည်းနည်းလေးပဲရမှာအများကြီးအချိန်ပြီးတော့မများရပါဘူးခင်ဗျာအများကြီးရမှာဒီတရားဥစဉ်ဟောနေတဲ့တရားဟုတ်ဘူးပြိဿိဘသူဟောတဲ့တရားလဲမိဂိယဘုံတော်၆ပါးသခင်ဘုရားရှင်ကိုတော်မြတ်ကဟောဒီတရားဒေသနာကိုအရှင်မိဂိယမတိမြတ်ကအကြောင်းပြုပြီးတော့ဟောကြားတော်မူခဲ့တဲ့တရားတော်ပါမိဂိယမတိနဲ့မြတ်စွာဘုရားနဲ့ဘာကြောင့်ဒီတရားကိုအကြောင်းပြုခဲ့ရလဲဆိုရင်ရှင်တော်မြတ်ဘုရားနဲ့မိဂိယနဲ့ကိမိကာလယနာဆိုတဲ့တောင်တန်းလေးမှာအတူတူသတင်းသုံးလို့ရတယ်။ဟုတ်လား။အဲ့ဒီတောင်တန်းလေးမှာအတူတူသတင်းသုံးနေတော့အရှင်မိဂိယမထေရကမြတ်စွာဘုရားရဲ့အလို့အကျွေးရာမြတ်စွာဘုရားနဲ့ဒီလေနှစ်ပါးပဲရှိတယ်။ဧသာရဲ့ဘယ်နှပါးရှိလဲ။နှစ်ပါးပဲရှိတယ်။နှစ်ပါးပဲရှိတယ်အဲ့ဒီတောင်တန်းလေးမှာမြတ်စွာဘုရားနဲ့မိဂိယနှစ်ပါးနဲ့ရှိတဲ့တောင်တန်းလေးမှာရှင်တော်မြတ်ဘုရားဆွန်ပုံပေးရန်အတွက်မနီးမဝေးကသန္တုခာမဆိုတဲ့ရွာလေးကိုသွားပြီးတော့အရှင်မိဂိယကဆွမ်းခံကြွရတယ်။ဆွမ်းခံကြွကြွပြီးလို့ရှိရင်ပြိဿရေရလာတဲ့ဆွမ်းလေးကိုအချိန်ပြည့်တဲ့အခါလည်းပဲပြီးတယ်။မမြင်လည်းပဲအဲ့ဒီလက်ကြီးကတောအုပ်လေးမှာပဲဆွမ်းလေးပုံပေးပြီးတော့ဆောင်းဆောင်းပြီးပြီးတဲ့အချိန်ရောက်တယ်။အဲ့ဒီမှာအရှင်မေကြီးကမထေရကလည်းကားကလေးဈေးညံလေးကြွားပြီးတော့ရှောက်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 ဟုတ်လား။ဈေးညံကြွားတဲ့အခါကျတော့မေကြီးရဲ့စိတ်ထဲမှာကသူကအပြင်းပြင်းအနေနဲ့ပဲရှောက်နေတာ။ခန္ဓာကမှစဉ်ညို့နေတဲ့တောအုပ်ကြီးကလည်းအများကြီးသရဲ့ဥယျာဉ်ကြီးတွေကလည်းရှိတော့မေကြီးကမထေရကကြည့်ပြီးတော့ဟွာဒီတော့အင်းချမ်းသာရတဲ့ရှုမောပွေကောင်းတဲ့တောတော်သားနေတယ်ဒီတရားဥည်ကြီးရဲ့ငါသွားပြီးတော့တရားနဲ့မှအားထုတ်ရရင်တော့ငါ့အတွက်တရားနဲ့မြန်တွေ့နိုင်မယ်တဲ့။ကာယဝေကောင်းလိုက်တာကြည်လို့ဖို့ကောင်းလိုက်တာဆိုတဲ့စိတ်အစဉ်ကအရှင်မေကြီးကမထင်ရဘူး။နေတိုင်းနေတိုင်းခံစားနေရတယ်။ဟုတ်လား။ပြောကြုတ်ကဒီနေရာလေးမှာနည်းနည်းလေးပြောချင်လို့ပြိဿရေယောဂီတော်တော်များများကတရားအားထုတ်ခြင်းဘယ်လိုပဲနေရာနေရာဆိုပြီးတော့သွားခြင်းတဲ့ယောဂီရှိသလား။ပါဗျာအဲ့ကြောင်းကအချိန်ကောင်းလားဘာလို့ဆွဲရင်စီစီလားလူကျက်လားဟာလားခုချိန်ကျရင်စုံစမ်းနေရလားခင်ဒီလူသွားရင်ဒူလဲဆိုင်မယ်ဒူတစ်ခွက်တစ်ခါကောင်းရမယ်လေဟာလားလည်းပါအောင်ပါဟာလားဟမ်ဟောဒီမှာအရှင်မေကြီးကဖြစ်နေပုံပြောတာဟာဒူယောဂီတွေမပြောသေးပါဟောတာတခါလေဒူဇင်းညံကြွားပြီးဘိုက်ကလေးလေးလေးနဲ့ဇင်းညံကြွားဒီနေရာမှာတရားအားထုတ်ဖို့တဲ့သူကလေခိုးကတော့ညွညွစိမ့်စိမ့်လေးကိုသွားပြီးတော့ငါဒီအဲ့ဒီတရားဥယျာဉ်တော်ညွညွစိမ့်စိမ့်လေးမှာသွားပြီးတော့တရားအားထုတ်ရရင်ကောင်းမယ်တော့ကလေးကလည်းตาရလိုက်တာရှုခြင်းသဝဲကောင်းလိုက်တာငါစိတ်အစဉ်လေးကြီးကြီးလေးလေးရတဲ့ဆွမ်းဆွမ်းကောင်းကောင်းလေးခုံမင်းပြီးတော့အားထုတ်လိုက်ရရင်စကလေးကပြိတဲ့ရင်ချမ်းသာကိုမျောနေတာကဆင်းရဲကိုမျောနေတာချမ်းသာမှမျောတာပါ
ချမ်းသာကိုပြောနေတာအခုတရားအထုတ်ဖို့တော့တိုက်တွန်းပြီးပြီရိစ္ဆာရွေးဖို့လည်းပြောရအောင်မယ်ပြိဿရေရိစ္ဆာဆိုလို့ချင်းတော်တော်များများကခုနကပြောတဲ့အချက်လေးတွေပါရင်ပို့ကြံ့ဘူးလားဟမ်ပို့တိုင်းလေးအခန်းလေးလေဟုတ်လားတကယ်ချင်းဒီငါရောက်တဲ့ရွေးပြားနေရမယ်ဆိုရင်နဲ့အထုတ်ချင်းလိုက်တာဘုံဘုံရင်အေးရလို့ဝမ်းနေစရာလဲကျုပ်တော်မှာပို့တိုင်းထိုင်စရာမရှိသေးဘူးနော်ဟမ်အဲ့တော့ကိစ္စပြောနေတာကတရားအားထုတ်တယ်ဆိုတာအနည်းလောက်ပဲကြားတယ်။တကယ်မှဦးဇင်းကျောင်းကယောဂီတွေဘလုံးမသိသိလို့များလို့စည်ရင်မပြီးတဲ့လူတွေကလည်းယဉ်ကျေးကျဘုံဘုံလာမှာပဲဟုတ်လား။ဘုလိုပဲလာမှာပဲညာတော့စည်ရင်ဘုံမခိုင်းတော့လာလက်လာဟိအရင်လာတဲ့လူနေရာပြီးမလာတဲ့လူမရှိပြန်ရပြီတော့ဒါလည်းမတတ်နိုင်တော့ဘူးဟုတ်လား။အဲ့တော့ကိစ္စကလာမှာပဲဆိုတာလေးကြီးပဲအခုချိန်ကလာမှာပဲညာမှာပဲပြိဿလာမှာဟုတ်လား။အမလေးအကျိုးလေးတရက်ကုန်သွားတဲ့အခါကျတော့ဘုံဘုံဘလုံးမမခံနိုင်ဘူးဟုတ်လားဒေါ်တို့နေစီလေးလုပ်ပါအောင်ဟုတ်လားဘာစီလေးလုပ်ပါအောင်လဲတရက်ခံရသေးတဲ့ယူရိုပီယန်ကခုနှစ်သက်လောက်ပုံနေပြီဟမ်အဲ့တော့ပြိတ္တရေလာမပင်ဆိုတာကအခုစကမ်းမရောက်ခင်လာမပင်အတန်းကြားနေတာအကျံအကျိုးလေးဟာဓမ္မဝေအကျံလေးနှစ်ရက်တော့ကုန်ပြီဆိုလို့ရှိရင်သူတို့အခန်းထဲမှာဝင်သွားလို့ရှိရင်ဟိုဈေးကိုယ်တော်နဲ့ဝင်သွားမှာအောက်ပြန်ဟမ်အဲ့တော့ပြောနေတာကပြိတ္တရေတရားအားထုတ်မယ်ဆိုရင်လည်းအဲ့ဒါဒီအပေါ်တွေကိုအများကြီးမလျော်လင့်နဲ့ဟုတ်လားအများကြီးမလျော်လင့်နဲ့တော်လည်းမတရားအားထုတ်ကြတဲ့ယဟန်တော်မတင်ပြကြီးတွေသူတော်ကောင်းကြီးဆောင်မှာရတဲ့စွန်လေးကိုအမိပြုပြီးတော့အစဉ်ပြေစလို့သစ်ပင်အောင်မှအားထုတ်လို့တရားတွေ့ခဲ့လေတာငါတို့လိုချမ်းသာတာနဲ့သူများချက်ပြီးသားအစဉ်ပင်ဒီဝေစရာလည်းမလို့လက်စည်းစရာတော့မလို့သုခင်လေးနဲ့စားပြီးတော့အချိန်တန်ဘုန်းကြီးမသိအောင်ခိုးအိမ်လိုတော့ရသေးတာအဲ့ဒါကိုပဲပြိတ္တရေအာထုတ်ဖို့ကိုမင်းကိုတိုက်တွန်းနေရဟုတ်လားအဲ့တော့အိမ်မှာဆိုရင်ကဲမိုးလင်းတာနဲ့ဈေးသွားရမှာပါပါပါဘုရားတရားအာထုတ်တဲ့ယောဂီတွေကျုပ်เจ้าမှာဆိုပြီးတော့ဈေးသွားဖို့နေနေတာသူတို့ချော့ပြီးဒီတချင်းလေးထိုင်နေအောင်နော်ဒီချင်းလေးစိတ်ကြည်နေတာဟာတရားတွေတွေ့နေတဲ့ထိုင်အောင်ချော့ရပြန်ပြီဘုန်းကြီးကပြင်းပွားဆင်းဟုတ်လားချောင်းဒီဘက်ကချောင်းဒီဘက်ကချောင်းဘုန်းကြီးကနောက်ကချောင်းနေမှာမဖြစ်ဘူးဒါရည်စိတ်ပဲဘုန်းကြီးသွားရင်မလိုဘူးချောင်းချောင်းပြီးတော့မလည်းပြန်လဲဟုတ်လားပြန်တော့ပြန်တော့လည်းခိုင်းရင်လေးပဲလေးပဲအောင်မဲ့ဆိုးတော့မဆိုးဘူးဟန်တော့ကောင်းတယ်သူနဲ့ကိုနဲ့မျက်နှာချင်းဆိုလို့ဆရာတော်တွေ့သွားပြီဆိုတော့မှလေပူလေးသူကြီးချပြီးတော့ဘယ်လို့မှမခံနိုင်တော့သူအောက်ဆရာတော်ပဲပုံစံနဲ့ဗိုက်ကလေးလေးထားတော့ဘုန်းကြီးမှာပြောရတော့ဟုတ်တော်လိုက်တာဟုတ်လားဒါမျိုးလေးရှိဘူးပါလေဟုတ်လားအဲ့တော့တရားအားထုတ်မယ်ဆိုရင်လေအဲ့ဒီအပူမျော်လေးချက်ကြီးဟုတ်လား discount လေးကိုသိပြီးတော့မထားနဲ့မပြောနဲ့ဟုတ်လားရွရွချွန်ချွန်ပေါ့တစ်နှစ်လုံးနေခဲ့တဲ့365ရက်မှာဟာဒီ9ရက်လျှော့လိုက်ရပေါင်း360မှာပါနေလိုက်ခဲ့ဟာအခုဆိုလို့ကျုပ်ကမပြောပါဘူးဟုတ်လားဘာတွေလဲပြောခဲ့တယ်ကိလေသာဟုတ်လားခုနှစ်နာရီတက္ကမပြောရပြန်တယ်ခုနှစ်နာရီခွဲလောက်ကြတော့ပြောရပြန်တယ်တက္ကမကြီးတွေကပြောတဲ့အချိန်ပြီးသွားတော့တက္ကမကြီးတွေကလည်းစနေတနင်္ဂနွေရောက်တော့ဘုံနိုင်တယ်လို့ပြောကြပြန်တယ်ပြောလိုက်ကြတာအမလီအတိုင်းဖောက်ကိုညီလို့ဟုတ်လားအဲ့ဒီကနေတခါလည်းပြည့်စက်ညပြောပြီးတော့နေရောက်တော့ဘုံနေတဲ့အခါညနေပိုင်းရောက်တဲ့အခါညတော့တက္ကမကြီးတွေကတက္ကမကြီးတွေကနှလုံးသုံးလုံးနဲ့ပြောတယ်တရားကြီးလေးကြတော့တလုံးလေးနဲ့ပြောတယ်ဟုတ်ပြောလာလိုက်တာတစ်နှစ်လုံးရပေါင်း360တော်ပြီပေါ့ဒီ9ရက်လေးတော့အဲ့ဒါလေးခဏချန်ဆန်းလိုက်အောင်လေဟုတ်တယ်မလား discount နေမတောင်းဘူးလားတောင်းပါဒီစကောင်ကန့်နေလာတာတခါလေလာကလေးအောင်လာအဲ့ဒီမှာလေဒီနေ့ကတော့ကျုပ်ကစောင့်မစောင့်ပါအเจ้าရင်းရိတ်တာဖွင့်နေလေအเจ้าဘောက်ကလေပါလာပါများချင်းအကုန်စစ်တွေ့သမျှစားကြရမှာအကုန်သိဟုတ်လားပြီးရတယ်ညတိမှာခန်းပြီးတော့စတုံးဆိုင်ပေါ်ဟမ်ယောဂီတွေပစ္စည်းများဆိုပြီးဟုတ်လားလာလိုက်ကြတာအချင်းချင်းတွေအိတ်ကြီးအိတ်ငယ်နဲ့လေနာမကငါးရက်သူတို့ကြည့်ငါးကြောင်းများပြီးရွှေ့လာကြတာတော့ဒီမှာပသာစောင့်ကြည့်နေတယ်မစရင်အချင်းချင်းတော့မကောင်းဘူးခါပြန်နေရာလူလို့စောင့်ကြည့်နေရတယ်လာလိုက်တာအကြီးအငယ်နဲ့ပြီးတော့ပြိတ္တရေမုံမောနဲ့အကြီးအသေးတချို့ကအော်ရာပါကားနေတယ်အမားစီသားကြောက်ကောင်းနေကြော်ခဲကျမလည်းပဲဒုက္ခနဲ့ဒုက္ခဟုတ်လားကျမငါချောင်းဖူးပဲမထုတ်ခဲဟုတ်လားမနေ့ကလေးပြိတ္တစားပြီးအမေသူတို့မှတော်တော်အမှတ်နဲ့စားပြီးတော့နည်းနည်းလေးပဲရောင်ရဲတဲ့ပုံစံနဲ့တစုံလေးနှစုံလေးနဲ့ဘယ်ဟုတ်လဲအခန်းထဲလာကျတော့ခိုးတုတ်နေတယ်ဟုတ်လားစုပေါင်းပြီးတော့ဟုတ်လားအဲ့တော့ပြိတ္တရေအဲ့ဒါမျိုးတွေကိုညှို့နဲ့မလာနဲ့ဟုတ်လားအစိုးရတဲ့ကဒီစိတ်တွေဖယ်တာ
ကျွတ်ကျွတ်ကျွတ်အားထုတ်ဖို့စဉ်းစားတာဟုတ်တယ်မလားတရားစခန်းတော့မသွားဘူးလားသွားပါရဲ့ဗျာသဒ္ဓါတရားအားနဲ့တရားတွေ့ပါမလားတွေ့ပါဗျာအားတွေ့တယ်အားတွေ့တယ်ကွာကိုသိဟုတ်လားဟမ်ဒါကြောင့်မိမိရဲ့ယုံတရားနဲ့တရားကိုရှုပ်ဝါဖို့ရာအတွက်ရိတ်သားတွေကလည်းအစဉ်သင့်ရှိနေပါလေမိမိစွမ်းနိုင်တဲ့ဤစနစ်တွေနဲ့မိမိပေးနိုင်တဲ့နေရာလေးမှာသွားပြီးတော့ကြိုးစားလို့အားထုတ်ပါတဲ့ဟောဒီမှာအရှင်မေကြီးကမတည်ဖြစ်နေပုံကဖန်ခါပြန်တိုင်းပြန်တိုင်းဆွန်လေးဖုံးပြီးဒီနေရာမှာဈေးညံလေးကြွားပြီးတော့ခန္ဓာလန်းကစိတ်ညှို့နေတဲ့တောအုပ်လေးကြည့်ပြီးတော့အရှင်ကြီးအရှင်မေကြီးကမတည်နေသဘောတည်းဖြတ်ပြီးတော့တာယာလိုက်တဲ့တောအုပ်လေးကတွားပြီးတော့တရားအားထုတ်ဦးမှာပဲဆိုတဲ့ကတာယာနေတာဟာပြိတ္တရဲ့ကိလေသာပါလားကပါ့ပါပါဘုရားတွားတယ်ကတွားပြီဆိုတဲ့ကကြည့်နေတာတော့ဝင်နေတာလားအဲ့တော့ကြောင်းရောက်တော့မြတ်စွာဘုရားကိုဆွတ်တယ်အရှင်ဘုရားတပိယောဒီသံဒုက္ခမယောဂနေသွမ်းကံပြန်ကြွားလာတဲ့အချိန်တိုင်းမှာစိတ်ညှို့ညုံနေတော့တည့်ရတော့လေးကိုအမြဲတမ်းတွေ့ကြရပါတယ်မြတ်စွာဘုရားတပိယောဒီအဲ့ဒီတည့်ရတော့လေးမှတဘာဒီသွားပြီးတော့တရားဓမ္မအထုလိုပါတယ်တပိတော်ကိုခွင့်ပြုတော်မူပါမြတ်စွာဘုရားသိရှင်တော်မြတ်ဘုရားရဲ့ဌာမောက်မှာသွားပြီးတော့တရားဓမ္မတပါးနဲ့အာထုခွင့်ပေးဖို့ရန်အတွက်ခွင့်တောင်းရောမြတ်စွာဘုရားကသိနေပြီဟဲ့မိဂီယာဒီတော်လုံးမှာငါ့ကိုလှုပ်ကြွေးတဲ့ယဟန်ဆိုလို့မင်းတပါးပဲရှိတယ်ကွယ်ဒီတော့နောက်ထပ်ပြုစုလှုပ်ကြွေးမဲ့ယဟန်တပါးမလာခင်တော့ဘေးခဏလေးသီးခံပြီးတော့ငါ့ကိုလှုပ်ကြွေးပြီးနေပါဦးကွာယဟန်တပါးနောက်ထပ်ရောက်လာရင်မင်းသွားကြည့်လေအဲ့ဒီတော်လေးသွားနိုင်ပါလေဆိုတော့အရှင်မေဂိယရဲ့စိတ်အစဉ်ကခိလေသာကြီးတွန်းမိုးနေပြီတာယာရှုမောဝယ်ကောင်းတဲ့ဒီတော်လေးကိုသူရောက်အောင်သွားကြည့်နေပြီဆိုတော့မြတ်စွာဘုရားကဘာပြန်လျှောက်တယ်မှတ်ရှင်ဘုရားအရှင်ဘုရားကတော့ကြည်စရာပတ်စရာဘာမှမလိုကိလေသာကင်းတဲ့ဘုရားစင်စီဧကံဖြစ်နေပြီဆိုတော့တပည့်တော်ရဲ့ကိလေသာကင်းရောတရားဓမ္မအားထုတ်မဲ့အလုပ်ကအရှင်ဘုရားအာမမိနိုင်လို့ဘုရားဘုရားမိဂိယမထေရကုတ်ကိတ်တတ်တယ်ဟုတ်လားရောမြတ်စွာဘုရားလည်းကဲကဲကဲရှင်းတာမင်းဒီနောက်တော့မှငါ့ကိုဆန့်ကျင်တယ်ပြောနေသွားတော့မင်းအားထုတ်ခြင်းအဲ့ဒီတော့သွားပြီးတော့အားထုတ်ပြီးတော့ဟုတ်လားအရှင်မေကြီးကမတင်ပြပြန်မြတ်စွာဘုရားခွင့်ပေးလိုက်ရှင်တော်မြတ်ဘုရားရဲ့တန်တော်ဘောကနေခွင့်ရပြီဆိုတဲ့အရှင်မေကြီးကမတင်ပြန်မြတ်စွာဘုရားရဲ့ခွင့်ရတဲ့အချိန်ကစတဲ့လို့အဲ့ဒီတရားတို့ဥယင်တော်နေမှာသွားပြီးတော့အားထုတ်လိုက်တာတရားအားထုတ်ပါပြီဆိုတဲ့ကသူ့စိတ်အစဉ်မှာဘာတွေတောင်းကြမ်းလဲမာရအာယုကံဘုံကိုခံစားဖို့ရအတွက်အမြဲတမ်းတွေးကြံနေတဲ့ကာမဝိတ္တတိတွေးသည်များလူေတွေးသည်များတိစ္ဆာန်ဒီအပေါ်မှာညှင်းစေခြင်းသက်ပြခြင်းနေတဲ့ဇာပါဒဝိဟိတဝိတ္တတိဇာပါဒဝိတ္တတိဝိဟိတဝိတ္တတိကသူ့ကိုနှောက်ရှက်လို့ဖြစ်စီလိုက်တာဥပမာဦးဇင်းတို့မဟာသတိပဋ္ဌာန်မဟာစီကြီးတဲ့ဆိုတော့ဖောင်းနေပိနေတော့မှတ်နေတာပဲဖောင်းနေပိနေဖောင်းနေပိနေမှတ်နေတယ်မှတ်ပေမှတ်ညာတော်နေပဲပြိတ္တန်သူတန်တာမှာအဲ့ဒီကာမဝိတ္တကာမဂုဏ်အကြောင်းတွေတွေးနေတယ်ဗျာပါဒဝိတ္တလူတွေတတဝါတွေသတိစံတွေကိုညှင်းစဲတာတွေတွေးနေတယ်ဝိညာဝိတ္တသတ်ပြတ်တာတွေကိုပဲတွေးပြီးနေတဲ့အခါဒီလောက်ဝိတ္တတွေညာနေတယ်မေဂိယရဲ့စိတ်အစဉ်မှာတရားဓမ္မတွေတွေးပါမှာတွေ့ပါဘူးခင်ဗျာတွေ့ပြီတရားဓမ္မတွေမတွေ့နေလေမိခိယစိတ်တည်းကဒေါသတွေပောက်ကွဲနေလေပောက်ကွဲလာတဲ့အခါကျတော့မှတ်ပြီဟုတ်လားဖောင်းနေပိနေမှတ်မှတ်ရည်တဲ့စိတ်တွေကကာမဝိတ္တ၊ဇာပါဒဝိတ္တ၊ဝိတ္တတွေဝင်လာတော့ဟာဖောင်းနေပိနေကဲတွေ့ကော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 အာနေကြည့်ပြီးတော့တွေ့တယ်တွေ့တယ်လေမှတ်နေတဲ့အခါကျတော့ပြိဿတ်မှတ်နေတာကတော့တရားပဲသူ့စိတ်နဲ့သူ့ဒေါသနဲ့ပြန်ပြီးတော့ပြန်မှန်းမနေဘူးလားပင်မန်းကြီးဒီတော့ပြိတ္တရေကိလေသာအာယုကာမဂုအများကြီးတဲ့မှာပျော်မွေ့လာခဲ့တဲ့တနည်းလုံးမှာရက်ကောင်360နောက်355ရက်နောက်ပျော်မွေ့ပြီးတော့မှာငါးရက်စခန်း10ရက်စခန်းလေးဝင်တဲ့အချိန်မှလည်းပဲဒါဥစဉ်ကကြိုပွက်အနေနဲ့ပြောခဲ့တာပါဟုတ်လားစိတ်ကြီးအလိုမပြည့်ရင်ပြိတ္တဒေါသဖြစ်နေရင်အချိန်ကြီးတန်ဖိုးရော့မသွားဘူးလားရော့ပါပါဘုရားကျော့သွားတယ်
ကာမဝိတ္တပြပါဒဝိတ္တဝိဟိတဝိတ္တတိလောက်ချက်ဖြည့်စည်ခံရတဲ့အခါအရှင်မိဂိယရဲ့စိတ်အစဉ်တွေကတစ်ပြေးတစ်ပြေးနဲ့ညင်ွမ်းလို့လာပြီအုံမလီအံ့ဩဖို့ကောင်းလိုက်တာငါမှာထပ်တယ်လေသာတရားတွေရှိပါရဲ့ခင်လေငါရှုမှတ်နေတာရှုမှတ်နေတိုင်းမှဖြစ်ငါရဲ့စိတ်အစဉ်မှာကာမဝိတ္တတိကပေါ်လာတယ်ပြာပါဒဝိတ္တတိကပေါ်လာတယ်ဝိဟိတဝိတ္တတိကပေါ်လာတယ်ဘယ်လိုမှမှန်လို့မရနိုင်ပါလားစိတ်ဓာတ်တွေမကြနိုင်ဘူးလားအခုပဲပြိဿမှန်မှန်လေးပြောကြည့်အခုလိုဝိပဿနာများတဲ့တရားလေးများဟောရင်ဒုပြိဿကျင်းသလားမကျင်းဘူးလားကျင်းပါဘူးခင်ဗျာရှိရတော့မမြင်ပါဘူးလေတော့ကပြိဿစဉ်းစားတော့ကုသိုလ်ကိုလေခေါ်ကြတာကမြူးမြူးတရားလေးတွေခေါ်ရင်သူတို့ပြိဿမြူးတိုင်းလည်းပဲတန်မှုကအကြီးကြီးကပါတကယ်အတုံးလိုက်ခင်းလိုက်ကြီးဟုတ်တယ်မလားအကြီးကြီးမှားမနေဘူးလားမှန်ပါပါခင်ဗျာလုံလောက်မလုံဘူးလားမှန်ပါပါနေဟောင်းကအကြီးကြီးနှစ်သိမ့်မပေါ့တချို့ကမလေးကကြမ်းအတက်လေးရောက်ပြီဆိုအင်းကြီးကရည်စည်းချဟုတ်လားဘာနဲ့သွားတူနေလဲဟိန္ဒူတွေယူနေသွားတူနေတာဟုတ်လားသူစတော့ဗာရဏစီမြို့မှာကျောင်းတက်ခဲ့တော့ဖိတ်လုပ်တဲ့အခါကျဗာရဏစီဆတ်စကယူနီဗာစီတီမှာလုပ်ခဲ့ဟုတ်လားဗာရဏစီဆိုတာအိန္ဒိယမှာရှိတဲ့ဟိန္ဒူဘာသာဝင်တွေရဲ့အထွတ်မြတ်ထားရမြို့ဗာရဏစီမြို့ခင်းတာကြီးကြီးကိုမချိုးဘူးဆိုရင်အဲ့ဒီဟိန္ဒူဘာသာဝင်ဟာတိတ်ပြီးတော့အဆင်မရှိသေးဘူးဟုတ်လားရေကျိုးစိတ်အခုဆိုရင်80လောက်ရှိတယ်စံမြင့်လေးကဟိုးအထက်ကနေချူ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 လာရင်ဟိုးဇက်တိလေးကအောက်ဆုံးမှချိုးရတာရေချိုးသိပ်ခေါ်အဲ့မှာ80လောက်မှပြိတိုင်ချိုးနေတာကဟာမြင်မကောင်းဘူးလူကိုချက်ပိတ်နေအောင်အိုးအိုးထားတာချိုးတာဘယ်ချင်းချိုးလဲဆိုရင်အလုံးချမ်းနဲ့ဒီစင်မှာဇန်နဝါရီမှာချိုးတာဟုတ်လားဟာအငွေ့တွေတထောင်ထောင်နဲ့ထွက်လာပြီးတော့မင်းတို့ဘာဖြစ်လို့ဒီလောက်ချမ်းတဲ့ယာတိကြီးမှာဘာလို့ဒီရည်သာအစိုးရ3နိုင်4နိုင်ချိုးရတာလဲဟာပြောတဲ့ပါလေတို့နှလုံးသားရဲ့ဒုစိတ်ဓာတ်မှာကိနေတဲ့ကြီးနေတာလို့တဲ့ခေါ်ရခင်းညာမြည်ရင်မနှခင်စောစောရည်ချိုးလိုက်မှပြောင်းတာတဲ့ကိနေတာပြောင်းစီတဲ့ရည်ချင်းလို့တို့ဟိန္ဒူဘာသာဝင်တွေကကိနေတာကိုညာစီတာကိနေတာအဲ့ဒီလိုစီလို့ပြောင်းတော့ပါပြောင်းပါဗျာတို့အယူဝါဒနဲ့ယူတာကတော့ဒါဥစဉ်တို့အပြည့်မပြောလို့ပါဘာသာတရားတစ်ခုအရာဘာမှမပြောလို့ပါကျွတ်တို့ဘုရားဘာသာတွေကဘုအဲ့ဒီပုံစံမျိုးဖြစ်မနေဘူးလားဖြစ်နေပါဗျာနင်ဟောင်းကအငြိအကြီးတွေပါပါဆိုလို့ရှင်းတော်လေးကောင်းနေတစ်နေ့လုံးမလျှော်ခဲ့တာအဲ့ဒီနေ့ကျရင်စัจ जा နဲ့ပြုတ်ပြီးတော့လျှော်ကြပါပြီတစ်နေ့လုံးအိမ်နေကြမတိုက်ခဲ့တဲ့ပုဂ္ဂိုလ်တွေကစัจ जा ကြီးတွေနဲ့စီလို့ကြံနေတိုက်ကြပါပြီဘာဖြစ်လို့လဲပြီးတော့နင်ဟောင်းကဟာလေနှစ်သိပါလို့မဖြစ်ဘူးတဲ့ဟုတ်လားအဲ့ဒီကျမ်းတွေကအငြိအကြီးအဲ့ဒီအဝတ်စားတွေကအငြိအကြီးကပြိတ္တရေခေါ်ရစိတ်ဓာတ်မှာကတ်နေတဲ့အငြိအကြီးတော့ဆိုးပါပါဆိုးပါဘူးဗျာမဆိုးဘူးဒါကြောင့်စိတ်အငြိအကြီးကိုပဲစင်အောင်စည်းစမ်းပါလောကမျက်စိနဲ့မြင်နိုင်တဲ့ပြိတ္တရေအငြိအကြီးဆိုတာကကိုယ်မလျှော်သေးပဲဟိုမှာဒီတော့သွားဖို့လျှော်လို့ရပါလေမရဘူးလားရပါလေဗျာအေးဒါကြောင့်အလျှော်မမနေဘူးလားမှန်ပါဗျာခေါ်ရမှာကိလေသာတွေတောင်းကျမ်းနေတဲ့အရှင်မေဂိယမထေရကာမဝိတ္တပြဘာဒဝိတ္တဝိဟိတဝိတ္တတိကနှိမ့်ဆက်ခံရတဲ့အခါစိတ်ဓာတ်တွေထိလန့်လာပြီအထုလို့မရတော့ဘူးတခါတည်းကြောင်းကိုမြတ်စွာဘုရားရှိတဲ့တော်ရန်လေးကိုပြန်မြတ်စွာဘုရားကသိလိုက်တယ်ဟာမိကြီးကပြန်လာပြီးတော့မင်းရဲ့ चित्त သင်္ချတာတရားဓမ္မတွေရှုမှတ်ပွားများအထုရတာဆင်ပြေရလားဟုတ်လားပြေရလားဆိုတော့ကဲပြိဿမေးလိုက်တာတို့ပြိဿခေချီစံအရှင်မိကြီးကတရားအထုတာအဆင်ပြေရလားပြေပါဘုရားပါရိသေဇ္ဇာကိလေသာတွေဝိတက်တွေနှိမ့်ဆက်မနေဘူးလားနှိမ့်ဆက်နေတယ်ဟာအခုလည်းပဲပါလိုက်ပြီဒေယိတာပဲသွားဝင်ဝင်သွားလာတာစင်ရည်လေးသွားလာဆိုင်အကြောင်းတွေအိမ်အကြောင်းတွေဈေးအကြောင်းတွေတကာကြီးအကြောင်းတွေတကမာကြီးအကြောင်းတွေတကာလေးအကြောင်းတွေတကမာလေးအကြောင်းတွေဘာမှတွေးမနေဘူးဟုတ်လားအဲ့တော့တွေးနေတော့အဲ့ဒါကြီးတွေပဲမှတ်နေရတာလေအချိန်ကုန်မသွားဘူးလားကုန်ပါပါဘုရားကုန်သွားတော့လေမြတ်စွာဘုရားကမေတ္တာကိုမေးတယ်ဟဲ့တရားတွေ့တာမှန်တာပါတပည့်တော်ဗျာထပ်တာတဲ့သရာတရားနဲ့လာပြီးတော့အာထုတာနဲ့တကယ်ကိုအမှန်အထုတ်ပါတယ်တပည့်တော်ရဲ့စိတ်အစဉ်မှာကာမဝိတ္တဆိုတဲ့ကာမဂုဏ်အာယုန်တွေကိုတွေးကြံတာတွေကလည်းပေါ်လာပြန်တယ်
ပြာပါဒဝိတ္တလို့ခေါ်တဲ့ညင်းစင်းနေတဲ့စိတ်ဓာတ်တွေကလည်းပေါ်လာပြန်တယ်။ဝိဟိတပြာပါဒဝိတ္တလို့ခေါ်တဲ့တတ္တဝါတွေကိုရိုက်ပုတ်ဖြည့်စည်နေရတယ်လေပေါ်လာပြန်တယ်။ဝိဟိတဝိတ္တလို့ခေါ်တဲ့တတ္တဝါတွေကိုညင်းစင်းတတ်ပြန်နေတာကလည်းပေါ်လာပြန်တယ်။ဒီတော့မှမြတ်စွာဘုရားကမိဂိယမထေရကိုမေးဟဲ့ရှင်သာမင်းကငါဘုရားကတပါးလုံးရှိလို့မတော်ပါနဲ့လေပြောတာမင်းကဇွတ်တင်ထွက်သွားတာကိုကွာမင်းအဲ့ဒီနေရာတရားပေါ်အားထုတ်လို့မင်းအတွက်တရားမတွေ့နေတာငါဘုရားသိတယ်အဲ့ဒီတော့မှမြတ်စွာဘုရားကမိဂိယကလိုရင်းလိုရှင်းမိန့်လိုက်တယ်မင်းဟာအဲ့ဒီနေရာမှာတစ်ချိန်သောကာလတုန်းကတိုင်းပြည်အုပ်ချုပ်တဲ့ရှင်ဘုရင်ကြီးအဖြစ်နဲ့ထီးနန်းဆက်ပြီးတော့မင်းလုပ်ခဲ့တဲ့နေရာအဲ့ဒီတရားတော်လေးကမိဂိယမတိမလုပ်ခဲ့တဲ့နေရာလေရှင်မင်းလုပ်ခဲ့တဲ့နေရာရှင်မင်းလုပ်ခဲ့တဲ့နေရာဆိုပြိဿယဟမ်စဉ်းစားကြည့်ပေါ့ကာမဝိတ္တရှင်မင်းဒီကာမဘုံအာယုံမခံစားဘူးလားမှန်ပါဗျာရှင်တော်ရှင်မင်းဒီပြောတာပါဟုတ်လားဘင်းတို့မင်းကြီးတို့အုပ်စုပေါ့ဗျာဟုတ်လားရှင်မင်းဒီကာမဘုံအာယုံခံစားတဲ့အခါကျတော့ကာမဘုံအာယုံဘယ်လောက်ခံစားခဲ့လဲအဲ့ဒီတော့ကပြင်းပြင်းထန်ထန်ဆွဲဆွဲလန်းလန်းခံစားခဲ့တဲ့စိတ်အယိုင်းကပြိဿယဘလို့ရှင်မင်းမကိန်းလာတဲ့ဆိုဒီနေရာမှာတရားပြန်ထိုင်တော့ရှင်မင်းစိတ်ပြန်ပေါင်းပြီးအဲ့ဒါတွေပြန်တွေးလာဟုတ်လားဒုပ္ပိတအဲ့ဒါရှင်မင်းလားပြည်ပြရတာကိုယ့်အကူတရားထိုင်ပြီးပြီဟုတ်လားကာမဂုဏ်အာယုန်တွေပြန်တွေးပြန်ရတဲ့အခါကျတော့တိုင်းလူပြည်သားတွေနဲ့ဆက်ဆံတဲ့နေရာခိုးနိုင်ငံဒီနိုင်ငံဆက်ဆံတဲ့နေရာမှာတက်ပြခရတာတွေညင်စေခရတာတွေပုတ်ခတ်ခရတာတွေရိုက်တက်ခရတာတွေရှိခဲ့ဘူးလေအတွက်ကြောင့်အဲဒီတော့ကမြောင်မြောင်များများပျော်ပါခဲ့တဲ့အဲ့ဒီစရိုင်းတွေကဒီဘဝတရားအထုတ်ပြန်တော့ရာပါဒဝိတဝိဟိတဝိတအနေနဲ့သူထံကိုပြန်ပြီးတော့နှိမ့်ဆက်နေတာကဲဘဝကပါလာတဲ့တန်ရုံးစင်တွေကကြောက်စရာမကောင်းဘူးကောင်းပါရဲ့ဗျာတချိန်လုံးကဒီနေရာမှာရှင်ပြန်ဖြစ်ပြီးတော့ကာမဂုဏ်အာယုံခံစားခဲ့တာတွေညှင်းဆဲခဲ့တာတွေတက်ပြက်ခဲ့တာတွေကအခုတရားဓမ္မအားထုတ်တော့အကုန်ပြန်ပြီးတော့ပေါ်လာတဲ့အခါမှာမိမိရဲ့စိတ်အစဉ်မှာတရားဓမ္မအားထုတ်လို့ရရတာမရပါဘူးဗျာမရဘူးမရဘူးဒါကြောင့်ပြတ်သွားပြရတာအဲ့ဒီအချိန်ကမှာမိမိရဲ့မထေရရဲ့ကိုစောစောတုန်းကဥစဉ်တရားအစမှာရွတ်တဲ့ခါတာလေးနဲ့ခေါ်တာစစ်သားတဲ့မင်းတို့ရနေတဲ့ဟောဒီစိတ်ရင်းစိတ်နေတွေကအမြဲတမ်းကြံ့ကြံ့တန်တန်နဲ့ဖြစ်နေတဲ့အတွက်ကြောင့်နှူးညံ့သိမ်မွေ့အောင်ထိတွေ့သိမ်သွင်းတဲ့နေရာမှာလေးဓမ္မများဓမ္မလိုပဲတစင်ပြီးတစင်ပြုပြင်ပြောင်းလဲပြီးလိုက်မှရတယ်တစင်ပြီးတစင်ပြုပြင်ပြောင်းလဲပြီးလိုက်ခဲ့ရင်တော့မင်းတို့ရဲ့စိတ်ရင်းစိတ်နေတွေကဖြူစင်တန်ရှင်းတဲ့တရားတွေဖြူစင်တန်ရှင်းတဲ့စိတ်အကောင်းတွေဘဝရောက်လာပါလေဟာနနသဗ္ဗနစိတံဒုရခံဒုံနိဝရယံဥဇုံကရောတိမေတဝိဥတုကာရောဝတိသနံဟာနနငါပြအာယုကဗကုံတရားတို့၌တုံလုံးချင်းရှိသသောသဗ္ဗနငါပြအာယုကဗကုံတို့ရဲ့အပေါ်၌လောနီဖောင်းမြမောင်မတဲ့စေရန်စိတ်ရဲ့ရှိပေသသောဒုရခံဘာဝနာတလေးပျော်မွေ့ဖို့ရန်ဆံဆောင်သိဖို့ရန်ခင်စွာသတ်တော်ဒုနိဝရယံဆัจဉ္ဇအာယုန်နဲ့တွေ့တဲ့အခါမျိုးမှာဖြင့်ထိသိဖို့ရန်တမြင်ဖို့ရန်လုံးကိုခင်စွာသတ်တော်စိတ်ကြံမောက်မောက်မမသန္တရာတခွေလင်းကမှားတာနဲ့ခွေစင်ရင်စိတ်ရည်တွေကိုဥဇုံကာယကံဝစီကံမနောကံဤအစာထားပြီးတော့ကြီးကျယ်ခြင်းဖြင့်ကြောက်မှန်တဲ့စိတ်ထားအဆင့်ကိုရအောင်ကရောတိကောင်းစွာမသွေပြုအပ်ပါပေ၏လေးသမားသည်မိမိပြုလုံးမဲ့လေးကိုဖြောင်းတန်းအောင်စင်ကြယ်အောင်ကျူးစားပြီးတော့ဆွမ်းဆောင်လိုက်တယ်လို့ပါပဲဟောရင်လောကယေမန်လူဖြစ်ကြတဲ့အလုံးစုံဒုက္ခရမပေါင်းသူတော်ကောင်းတို့သည်လည်းပဲဒုနိဝရယံဒုရခံဒုနိဝရယံမေတ္တာဝီကြောင့်ကျုံသိမြင်ပညာရှင်ဖြစ်ကြတဲ့အာလုံသောဒုရဂရမပုဂ္ဂိုလ်ကောင်းတို့သည်လည်းပဲဥဇုံမိမိရဲ့စိတ်အစဉ်မတစ်နှစ်ပတ်လုံးညင်သွန်းလာတဲ့စိတ်ညစ်စိတ်ဆိုးစိတ်အညံ့သာတွေကိုကရောတိဒါနသီလတစင်ကျော်ယုတ်တရားနန္တရား
ပေါ်မှာရှုမှတ်ပွားများလိုက်တဲ့ဘာဝနာတရားဖြင့်ကောင်းစွာမတွေ့ကြိုးစား၍ပြုပြင်ရကုန်ရာသတိအေရှင်တော်မြတ်ဘုရားကဟောဒီခါတာလေးကိုဟောကြားပြီးတော့ရိုင်းနေတဲ့စိတ်ဓာတ်တွေကိုပြုပြင်ဖို့ရန်ဟောကြားလိုက်တာအဲဒီအချင်းချင်းမှာရှင်တော်မြတ်ဘုရားတရားကိုနာကြားရင်လေစောစောကထက်ခံကောင်းနေတဲ့စိတ်ဓာတ်တွေရှိထားတဲ့အရှင်မေဂိယမထေရသေဒနာဝဇ္ဇာနိမြတ်စွာဘုရားရဲ့တရားဒေသနာဆုံးသွားတဲ့အချိန်မှာတော့သောတာပတ္တိဗလီသောတာပတ္တိကို၌ပဋိဌာဟိတည်ခဲ့ပါပြီသောတာပန်အစဉ်အဲ့ဒီကြမ်းမှရောက်တာဟုတ်လားဒါကြောင့်အားလုံးဒုက္ခရမပေါင်းသူတော်ကောင်းတွေကိုဒီကနေ့အချိန်မီလေးပြင်ဖို့ရန်အတွက်ရေကြောင့်ဖြစ်တဲ့ရွှွင့်ညွန်အညစ်အကြေးကိုတော့ရေနဲ့စီးပြောင်းစင်တန့်ရှင်းသွားတယ်လို့ပဲနဲ့အာဟုသောစိတ်ကြောင့်တနေ့လုံးဖြစ်ခဲ့တဲ့အာဟုသောကာယကံဝစီကံမနောကံဤအာဟုသောစိတ်ဆုံးစိတ်နဲ့တွေကိုဟောဒီအာလတ်တဲ့ရက်တွေမှာဒုပရိသကုသိုလ်စိတ်ခါစိတ်ရက်တွေနဲ့မဟာသတိပဋ္ဌာန်ရေစင်ရေအေးနဲ့ဆီးလိုက်သမ်းပါတဲ့ဒါကအချင်းကြီးလေးပြင်လိုက်မရဘူးလားမရပါဘူးဗျာဒါကြောင့်အချင်းကြီးလေးပြင်လိုက်ပါလို့တိုက်တွန်းရင်လေဒီကနေ့တရားအစီအစဉ်မရှိဒီတရားလေးလည်းဟောပေးကြရပါလေဟုတ်လားဒေဒေတာလူတာဗုဒ္ဓေနာသုနေတဝါဓမ္မဒေသနာအဘိနန္ဒနာစေတေနသာဓုသာဓုတိပါသခာသာရောတယနာလာကြပါလေမြတ်တရားအချင်းမီလေးမှာအခွင့်အရလုံးလေးမှာဖြင့်တနည်းပါလုံးကျင်လေရတဲ့မကောင်းတဲ့စိတ်ဆိုးစိတ်ညစ်နေပေတဲ့ကစိတ်သာစိတ်ရှင်လေးတွေကိုရဖို့ရန်ရည်စံတိုက်တွန်းတဲ့ဣတိယသီလနာတော်မြတ်ကိုသူနဲ့ဓမ္မကောင်းစွာယုတ်တည်နာကြကြကုန်ပြီဖြစ်၍အဘိနန္ဒနာစိတ်တည်နာအလုံးနှစ်သာရှင်လန်းဝမ်းမြောက်ဝမ်းသာပီတိချာကြကုန်လျက်အဝိနန္ဒနာစေတေနာဟောရိကိုယ်တော်တရားအားထုတ်ဖို့လည်းဟောတယ်။သူကြောင့်မှလည်းဝိဒ္ဓယောဂီပြင်းနေပြီလို့ခေါ်ပြန်လေ။မိစ္ဆာတပည့်ယေမှုတပည့်နဲ့ငါတို့ကိုကလိသွားတယ်လို့စေတေမှာရည်ကြည်ကြည်လေးတွေးပြီးတော့စိတ်မကောင်းဖြစ်လို့များကြံရင်ခဲ့ကြပြီဆိုရင်ပရိသတ်ရေအဖြစ်တော်တည်ရင်လည်းခံရမှာပါ။ဟောရိကိုယ်တော်မင်္ဂလေးကို၅ရက်လောက်သွားနိုင်ပြီပါလေ။ရှိရဲ့ဒါကနေရာရေကုန်းကုန်းတို့ဒီကိုယ်တော်တော်ကြောက်အောင်ကိုဆင်းပြီးတော့နေရာမှာဖြစ်တဲ့အတွဲကြောင့်စိတ်ဆိုးရင်လည်းခံမဲတကယ်အာထုတ်ခြင်းလည်းပဲတခြားနေရာတွေမှာသွားပြီးတော့နေရာရှာကြပါဦးကျုံကြောင်ရောက်လာရင်လည်းပဲနေတော့မလွတ်ပါဘူးဒီတိုင်းနေကြပါလို့ပြောခဲ့ပါတယ်ဆိုတဲ့အကြောင်းပြန်ကြောင်းလို့ရှင်းရင်ရေမုံလေးနဲ့ပဲပြန်သွားပြီးရဲ့လို့ပြန်ခါတွေ့ဝမ်းမြောက်ဝမ်းသာပိတိရရှားကြကုန်လည်းသာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော့သူတော်ကောင်းသူမြတ်လုံးတို့ရဲ့ကောင်းမြတ်တဲ့ကျွေးကျော်တန်ကိုဗာသတာသူငယ်သုံးဝါနှုံမြတ်ခါ၍ကောင်းစွာမသွေကျူးရင်လိုက်ကြလီကုန်ရသတိ